မိစ္ဆာဒိဋ္ဌိ62ပါအဲ့ဒါကအယူမှားမှုပဲထားပါတော့နော်မိစ္ဆာဒိဋ္ဌိ62ပါလဲဆိုအကျေဆိုတော့ပြောရတာခက်တယ်အဲ့တော့ရှေးအတိတ်အကြောင်းနဲ့ပတ်သက်ပြီးတော့ကြံတွေးပြီးတော့အယူမှားတာက70မျိုးရှိတယ်အနာဂတ်နဲ့ပတ်သက်ပြီးတော့ကြံတွေးပြီးတော့မှားတဲ့အယူက44မျိုးရှိတယ်အဲ့ဒါတော့ကလေးမှမြင်တော်ပြီဆိုတာနော်အားလုံးပေါင်းလိုက်တော့62ပါဖြစ်အဲ့တော့ဆိုတော့အတ္တဟာမြဲတယ်လို့ယူတယ်တချို့ကတချို့အတ္တကမြဲတယ်တချို့အတ္တကမမြဲဘူးလို့ယူတယ်တချို့ကလည်းအတ္တဆိုတာအဆုံးပိုင်းချရှိတယ်လို့ယူတယ်မရှိဘူးလို့ယူတယ်တချို့ကကြတယ်လည်းပဲဘယ်လိုမှဖန်ရအောင်မဖြေဘူးနော်အဲ့လိုဟာမျိုးတွေပေါ့လေအယူအဆတွေနောင်ရေးကြံပြီးတော့လည်းဒီလိုပဲတည်ပြီးတဲ့နောက်တတ္တဝါဆိုတာဖြစ်တယ်မဖြေဘူးရှိတယ်မရှိဘူးစတဲ့ပြန်အဲ့ဒီလိုအယူအဆအမျိုးမျိုးတွေမြတ်စွာဘုရားလက်ထက်ကအလုံးဒီမြတ်စွာဘုရားအရင်တုံးမှာဟောထားတယ်62မျိုးတော့ရှိတယ်တဲ့အဲဒီမိစ္ဆာဒိဋ္ဌိ62မျိုးအဲ့တော့မိစ္ဆာဒိဋ္ဌိဆိုတာလည်းမိစ္ဆာဒိဋ္ဌိဖြစ်လိုက်ရင်မိစ္ဆာဒိဋ္ဌိအကြောင်းပြုပြီးတော့မဟုတ်တာတွေလုံးမိတော့ကုန်တော့တာပေါ့နော်မဟုတ်တာတွေလုံးမိကုန်ရင်ဒီမိစ္ဆာဒိဋ္ဌိကြောင့်ဟိုအပေတို့ရောက်တတ်တယ်အဲ့တော့မိစ္ဆာဒိဋ္ဌိဟာအလွန်ကြီးလေးတဲ့အပြည့်လို့ဒီလိုမြတ်စွာဘုရားဟောထားတာရှိတယ်ဒါကြောင့်မို့ရှေ့ခိုးတဲ့အခါမှာမိစ္ဆာဒိဋ္ဌိ62ပါးတို့မှလူကင်းရပါလို့ဤလို့ဒါဒီလိုလဲထည့်ပြီးတော့ဆူတောင်းကြတယ်ဒါကောင်းပါလေကောင်းပြီအဲ့တော့အားလုံးမိသားဒိဋ္ဌိ62ပါးတို့မှာအခါခတ်သိင်ကင်းလို့ငြိမ့်ပြီးတာဖြစ်၍နော်ဘယ်အခါမဆိုပေါ့လေအဲ့ဒီတရားတွေကင်းပြီးတော့မတရားဖို့တရားနိဗ္ဗာန်တရားတော်များကိုလေးရင်မြန်စွာရပါလို့ဤအရှင်ဖေဟာအဲမဲ့ဖို့နိဗ္ဗာန်ကိုမြန်မြန်ကြီးရပါလို့ဤလို့ဒီလိုဆူတောင်းအဲ့တော့မတရားဆိုတာပါလေဟမ်မတရားရဖူတရားရနေပါဘုရားရှိခိုးနေတာသူတောင်းနေကြတာပဲအပြောရခဲ့တယ်နော်ဒီတရားသူရတယ်ဆိုတဲ့အချိန်မှာဒီအဲ့ဒီအားထုတ်နေတဲ့ပုဂ္ဂိုလ်ရဲ့သဏ္ဍာန်မှာစိတ်တစ်မျိုးဖြစ်တယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာဝိပဿနာတရားအားထုတ်နေတယ်ဆိုတော့ဝိပဿနာအားထုတ်နေလို့ဝိပဿနာရင့်ကျက်နေပြီဆိုတဲ့အချိန်နောက်ကြတော့အဲ့ဒီအချိန်မှာဝိပဿနာရဲ့အချိန်ကြောင့်ပေါ့လေဒါနဲ့စိတ်တစ်မျိုးဖြစ်တယ်သူ့ရဲ့တန်တန်ပါနော်အဲ့ဒီစိတ်ကဘာလို့ခေါ်လဲဆိုမက်ဆေ့လို့ခေါ်တယ်အဲ့ဒီစိတ်ဖြစ်လိုက်တာနဲ့ဒီပြန်နဲ့အဲ့ဒီစိတ်ကနိဗ္ဗာန်ကိုဓာတ်လိုက်အာယုံပြုတ်ပြီးတော့ကိလေသာတွေကိုပယ်တယ်အဲ့ဒါကြောင့်မို့ဒီတရားဓုရတယ်နော်မက်ရတယ်လို့ပြောလိုက်ရင်အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီအချိန်အဲ့ဒီအခိုက်အတန့်မှာနိဗ္ဗာန်ကိုတက်ရိုက်မျက်မှောက်ပြုတယ်တက်ရိုက်မြင်ပြီးတော့ဆံရကိလေသာတွေကိုလည်းပဲအကျွမ်းမဲ့အကျွမ်းမဲ့ဆိုတာတော့ပြန်မပေါ်လာအောင်ပယ်လိုက်တယ်အဲ့ဒီလိုဖြစ်တဲ့စိတ်ကိုမက်စိတ်လို့ခေါ်တယ်အဲ့ဒီမက်စိတ်နဲ့အတူတူတွဲပြီးတော့မက်ခင်7ပါးဆိုတာဖြစ်တယ်အဲ့ဒီမက်ခင်7ပါးကိုမက်တရားလို့ခေါ်တာအမှန်တကယ်ပြောတယ်ဒါမှမဟုတ်အဲ့ဒီမက်ခင်7ပါးကမက်ခင်7ပါးကြီးထုတ်ယူလို့ရတာမဟုတ်ဘူးမက်ခင်7ပါးဆိုရင်ခုနစိတ်ကလည်းပါတော့တာဖြစ်တော့မက်စိတ်ရောမက်ခင်ရှိပါရောပေါင်းပြီးတော့မက်တရားလို့ဒီလိုလဲခေါ်ခြင်းရတယ်။တိတိကျကျပြောစမ်းဟေ့ဆိုရင်တော့ကိုမက်တရားဆိုတာခုနပြောတဲ့မက်စိတ်နဲ့အတူတူကဖြစ်တဲ့မက်ခင်တရားရှိပါကိုခေါ်တယ်။အဲ့ဒီမက်စိတ်ဖြစ်ပြီးတဲ့နောက်ဘာမှမချဘဲနဲ့ဇက်တိုက်ပဲဖို့စိတ်ဆိုတာကလည်းဖြစ်တယ်။ဖို့စိတ်ကအခါကျတော့မက်စိတ်ကတော့တစ်ချိန်နဲ့ပဲဖြစ်တယ်။ဖို့စိတ်ကျတော့နှစ်ခါဖြစ်တဲ့ခါဖြစ်မယ်၊သုံးခါဖြစ်တဲ့ခါဖြစ်အဲ့ဒီဖိုးဆိုတာကဘာလဲဆိုဖိုးဆိုတာအပြီးအပွင့်လို့ဆိုလို့တယ်သို့မဟုတ်အကျိုးလို့ဆိုလို့တယ်ဟာမက်ဆိုတာကတော့လမ်းကြောင်းပေါ့လေအဲ့တော့ဒီမက်ကအကြောင်းတရားဖိုးကအကျိုးတရားအဲ့မက်စိတ်ကြောင့်ဖိုးစိတ်ဆိုတာဖြစ်ဖိုးစိတ်ကနှစ်ချိန်တော်လောက်ကောင်းသုံးချိန်တော်လောက်ကောင်းဖြစ်အဲ့ဒီဖိုးစိတ်မှလည်းပဲခုနမက်ခင်ရှစ်ပါးတရားပါတာပဲဟာအဲ့ဒီဖိုးစိတ်ရောမက်ခင်ရှစ်ပါးကိုဟောတခါဒီကြတော့ဖိုးတရားလို့ခေါ်နိဗ္ဗာန်တရားဆိုတာကတော့အဲ့ဒီမက်တူဖိုးတို့အဲဖိုးတရားဖိုးစိတ်ကလည်းပဲနိဗ္ဗာန်ကိုပဲအာရုံပြုတယ်နော်အေးနိဗ္ဗာန်ဆိုတာကျတော့အဲ့ဒီမက်ရဲ့ဖိုးရဲ့ဒီနှစ်ခုရဲ့အာရုံအစ်စ်တက်ရိုက်အာရုံအပြုခံရတဲ့တရားကိုနိဗ္ဗာန်တရားဟာဒုက္ခခတ်သိင်းကင်းငြိမ်းရာနော်ဒုက္ခခတ်သိင်းကင်းငြိမ်းနေတဲ့သဘောရာဂဒေါသမောဟကင်းငြိမ်းနေတဲ့သဘောသင်္ခါရတရားတွေအကုန်လုံးကင်းငြိမ့်နေတဲ့သဘောကိုနိဗ္ဗာန်လို့ဒီလိုခေါ်တယ်။အဲ့ဒီနိဗ္ဗာန်သဘောတရား။ဒါကြောင့်မို့အခုလိုကြောတဲ့အတွက်ကြောင့်မို့ဟို
ဟိုဗဒနာအဖြစ်လိုချင်တာကတော့ဗာလဲမဲ့ဖို့နိဗ္ဗာန်ကိုလိမ့်ရင်မြန်စွာရကြင်ပါတယ်ဒီလိုဆိုတာနားလည်ပြီနော်မတရားဆိုတာနားလည်ပြီလားနားလည်လို့ပြောတာဟုတ်လားဖို့တရားနော်မဲ့နောက်ကကတ်လိုက်တဲ့ဟာကိုဖို့လို့ခေါ်တယ်ပြီးတော့အဲ့ဒီမဲ့နဲ့ဖို့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်တရားအဲမတရားဖို့တရားနိဗ္ဗာန်တရားကိုလေးမြန်စွာရပါလို့ဤအဲ့လိုမဲ့ဖို့ရတယ်နော်နိဗ္ဗာန်ကိုတိုက်ရိုက်ကိုကမျက်မှောက်ပြုနိုင်လို့တိုက်ရိုက်မြင်နိုင်လို့နိဗ္ဗာန်ရတယ်လို့ဆိုတဲ့ချိန်ကျတော့ကို့မှာကိလေသာတွေကင်းသွားပြီနော်ဒီမက်ကအလေးချိန်ရှိတော့သူ့အဆင့်အလိုက်ကိလေသာတွေကိုပဲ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 သွားတော့နောက်ဆုံးမက်ရောက်တဲ့အခါကျတော့ကိလေသာတွေအကုန်လုံးကင်းသွားပြီကိလေသာကင်းသွားပြီဆိုရင်စိတ်မှာမချမ်းသာတာရေလို့ရှိသေးလားဘယ်မှမရှိတော့ဘူးဒါဘုခါစိတ်မချမ်းသာဘူးစိတ်ညစ်တဲ့ပါတယ်ဆိုတော့အဲ့ဒီကိလေသာတွေကိုစိတ်ထဲမှာရှိနေတာအဲ့ဒီကိလေသာတွေလုံးဝမလာတော့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကစိတ်အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်မှာသူဘလောက်ဆင်းရဲနေနေဟမ်တော်ရဲမှာပဲနေရနေရဘာခေါ်လဲမြေကြီးပေါ်ပဲအိတ်နေရနေရသူ့မှာဘယ်တော့မှဆင်းရဲတာဆိုတာမရှိတော့စိတ်ဆင်းရဲတယ်ဆိုတာမရှိတော့ဒီဒါကြောင့်မို့ဒီမတရားနဲ့ကိလေသာတွေကိုပယ်လိုက်ပြီးရင်အဲ့ဒီပုဂ္ဂိုလ်ဟာတကယ်အစ်စ်အမှန်ချမ်းသာကိုရနေတော့တာဘယ်သောအခါမှစိတ်ညစ်တယ်ဆိုတာသူ့မှာမရှိတော့ဘလောက်စိတ်ညစ်တရားနဲ့တွေ့တွေ့ဘလောက်စိတ်ဆိုးတရားနဲ့တွေ့တွေ့ဘလောက်လူရင်တရားနဲ့တွေ့တွေ့သူ့စိတ်ကမတုံ့လောက်တော့ဘူးအဲ့ဒီလိုအဖြစ်မျိုးရောက်ရင်ဒါတကယ်အေးချမ်းတဲ့ဘဝပဲမဟုတ်ဘူးလားအေးချမ်းတဲ့အဖြစ်ပဲမဟုတ်ဘူးလားနော်အဲ့ဒီလိုပုဂ္ဂိုလ်မျိုးကဒါနိဗ္ဗာန်ကိုလက်တွေ့ခံစားနေရတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလို့တော့ပေါ့။ကောင်းပြီဒါကြောင့်မို့မေတ္တရာဖို့တရားနိဗ္ဗာန်တရားတော်မြတ်ကိုလင်းမြန်စွာရပါလို့ဤရှင်ဖရာဒါဆုတောင်းလိုက်တယ်။ဒါလည်းပဲရှေခိုးပြီးဆုတောင်းယုံနဲ့ရမှာလားဆိုတော့ဘယ်နဲ့လဲ။ဒါလည်းကြည့်မှရမှာပေါ့နော်။သို့တော့ဒါကတော့မိမိရဲ့ဆန္ဒကိုဒါဖော်ပြတာပေါ့လေ။ကောင်းပါလေဒါကတော့ဥတီချက်လောက်ထားတာပေါ့ဟုတ်လားမက်ဖူနေပါအောင်ရပါလို့ဤဆိုဥတီချက်လောက်ထားတယ်အဲရပါလို့ဆူတောင်းတက်တက်နဲ့တော့ဒါတို့တို့ဘုဒ္ဓဘာသာမှာတော့မရဖြစ်နိုင်ဘူးဟုတ်လားဆူဆူလဲတောင်းကျင့်လဲကျင့်ဒါဒီလိုလောက်ပါကောင်းပြီဒါကဒါကြော့ခမ်းမရှိသေးတယ်နော်အဲ့ဒီလိုကြော့ပြီးတဲ့နောက်ဘုန်းကြီးကဗာပြောတော့ငါလိုက်ဆိုကြဆိုပြီးတော့အဟံပန်တီဆိုပြီးတော့အဲ့ဒါဆိုတယ်နော်ဒါတော့လူတိုင်းရနေပါပဲဟုတ်လားဒါမလို့မှန်မှန်ကန်ကန်ရသေးခြင်းတယ်ဟုတ်ကဲ့လားတိတိကျကျမှန်မှန်ကန်ဆိုကြသမှာအဲဆိုသာအဟံဗန္တိတိတရဏိနသဟပင်စသီလံဓမ္မံယာသာမိအနုကဟံကတ္တဝသီလံဒေသမေဗန္တိဒုတိယံပိအဟံဗန္တိတိတရဏိနသဟပင်စသီလံဓမ္မယာသာမိအနုဂဟံကတ္တဝသီလံဒေသမေဘန္တိတတိယံပိအဟံဘန္တိတိသရဏေနသဟပင်စသီလံဓမ္မယာသာမိအနုဂဟံကတ္တဝသီလံဒေသမေဘန္တိအဲဒါကဘာလဲဆိုသီလတောင်းလိုက်တာဟမ်ဒီလိုတော့သီလပေးတော်မူပါဖုရားဒီလိုဘုန်းကြီးကြီးကိုဟိုဒကာတော်မကြီးကသီလတောင်းလိုက်တာအဲ့တော့သီလတောင်းတယ်သီလယူတယ်ဆိုပြီးတော့ဒီလိုအတုံးနှုံးရှိနော်သီလပေးတော်မူပါဖရာဆိုဘုန်းကြီးကလည်းငါသီလပေးမဟဲ့နော်အမှန်ကတော့သီလပေးတယ်ဆိုတော့ဘုန်းကြီးကသူ့ရှိတဲ့သီလပေးတာမဟုတ်ဘူးဒီလိုပေးလို့လည်းရတာမဟုတ်ဘူးနော်သီလပေးတယ်ဆိုတာအမှန်ကတော့ဗာလဲဆိုရင်တရားဓမ္မတွေမဆိုတတ်ဘူးဆိုတော့ဟိုယူဆခြင်းနဲ့ပင်ပေးတာနော်အဲသီလပေးတယ်ဆိုတာတကယ်ဘုန်းကြီးကသူ့သီလကိုပေးတာမဟုတ်ဘူးအဲဘုန်းကြီးကဗာတော့တရားဓမ္မတွေကိုပင်ပေးတာနော်ဒီလိုယူကြလို့အေးဒါကြောင့်မို့ဒီမှာဆရာတော်ကပြောထားတာရှိတယ်ကိုယ့်ဘာသာကိုဆိုတတ်ရင်တဲ့နော်ယခုလိုနှုတ်တဲ့ချပွေးနေပွဲမလိုပါတဲ့ဘုန်းကြီးကခပေးနေတယ်မလို့ပါဘူးတဲ့ကိုကကိုဆိုတတ်ရင်တရားဓမ္မတွေကကိုကကိုဆိုသွားဖို့ပဲတဲ့နော်အဲ့ဒီမှာအဟံဗန္တိနော်တိတရဏိနသဟဆိုတာတရဏဂုံ၃ပါးနဲ့တကွနော်ငါးပါးသီလဆိုတဲ့တရားကိုတပည့်တော်တောင်းပါဤနော်တပည့်တော်ကိုချီးမြှောက်ခြင်းပြုပြီးတော့သီလပေးတော်မူပါလို့ဒီလိုဆိုတယ်
နော်ဒါဟာတကယ်ဘုရားဟောပါဠိတော်တွေထဲမှာဒါရှိတာမဟုတ်ဘူးဒါနောက်ဆရာတွေရဲ့အဲဘာဖြစ်မလဲတီထွင်ထားချက်ပေါ့လေနော်အဲတခါဒုတိယံပြီးအတူတူပဲနှစ်ချိန်ညောင်းလဲပဲတပြီးတော့တောင်းပါလေတတိယံပြီးသုံးချိန်ညောင်းလဲတောင်းပါလေပြီးတော့မူပါလို့ဒီလိုဆိုတယ်အဲ့တော့တောင်းလိုက်တော့သူကဘာတောင်းနော်တရဏဂုံ၃ပါးနှင့်တကွ၅ပါးတိလပြီးတော့မူပါဒါကြောင့်မို့ကြော်ကြချက်တော့တရဏဂုံ၃ပါးကိုလည်းခွန်ကြီးကချပေးလိုက်အောင်နော်အေးအဲ့ဒီလိုဆိုလိုက်တဲ့အခါကျတော့အတိပ္ပယ်နားလည်မလို့ဟိုအတိပ္ပယ်အကျမ်းပြင်းဟုတ်လားအခုအဟံပန္တိတိတရဏိနသာသတိမျိုးဆိုတာဘာလို့တာလဲဒီပြီးတော့ဥသီလာပေးပါခရားလို့တောင်းတယ်နော်အဲ့တော့ဟိုကဒီဆရာတော်ကဒီမှာရေးထားတာရှိအဲ့ဒါယဟန်တပတ်ဘက်ကသီလပေးပြီဟူရ၌တဲ့ထိုယဟန်ကမိမိမှာရှိသောသီလကိုဝီမှပေးတဲ့အပေမျိုးမဟုတ်တဲ့သီလတောင်းပုံကိုမဆိုတတ်၍ချပေးတဲ့အပေမျိုးဖြစ်သည်တဲ့ဒါလည်းမှတ်ထားရအောင်တော်ကြကြတော့ဘုန်းကြီးရှိမှသီလယူလို့ဖြစ်တဲ့ခြင်းနေကြမယ်နော်ဘုန်းကြီးကြည့်ကြည့်ပြီးကြည့်ကြည့်ဘုန်းကြီးကချပေးပြီးမပေးပြီးကိုယ့်ကိုယ်ဆိုတာကိုယ့်ကိုယ်ယူလို့ရထို့ကြောင့်နဲ့လူအချင်းချင်းလည်းသီလပေးကောင်း၏တဲ့ခြေစမ်းဆရာတော်ဆိုတာနော်ဒီကမှဒီကြောင့်မဆိုရတော့ဟိုတယောက်ကရှိတာတိုင်ပေးတာဒါပဲပေါ့ဟုတ်လားအဲ့ဒါလူချင်းချင်းသီလပေးလဲဆိုတာအဲ့ဒီလူကြီးကဘုန်းကြီးတို့လုပ်ပြီးတော့သီလပေးတယ်ဒီလိုတော့မဟုတ်ဘူးပေါ့အခုမိတ်ဆွေမဆိုတတ်တဲ့မိတ်ဆွေကိုကိုကရှိရနေကြောင်းပေးတာချပေးတာပေါ့နော်ဒါကြောင့်လူချင်းချင်းလည်းသီလပေးကောင်းရတယ်ကိုဖာသာကိုဆိုတတ်လျင်ရုပ်ပွားတော်စေတီတော်အထံနဲ့မိမိဖာသာလည်းတရဏဂုံသီလကိုစောင့်တည်ကောင်း၏တဲ့ဟုတ်လားကိုဘကိုဆိုတတ်ရင်ဘုန်းကြီးရှာနေကြမလို့ဦးတဲ့နော်ကဲကောင်းပြီအဲ့တော့အဲ့ဒီလိုလူတွေကဆိုလိုက်တဲ့ခါကျတော့ဘုန်းကြီးကဘာဆိုလိုက်တော့ယမဟံဝဒာမိတံဝတိထာဆိုတော့ဘုန်းကြီးကဆိုလိုက်နော်အဲ့ဒါကတော့ဘာလဲဆိုတော့ငါဆိုတာမင်းတို့လိုက်ဆိုကြလို့ဘုန်းကြီးကအဲ့လိုဆိုတာအဲ့တော့လူတွေကအာမဗန္တိဝါရှင်ဘုရားလို့ဆိုလူတွေကသူတို့နားလည်လို့တော့မဟုတ်ဘူးဒီကြဘုန်းကြီးကဒါဆိုလိုက်အာမဗန္တိဆိုရမယ်ဆိုတာသူကမှတ်ထားပြီးတော့အာမဗန္တိဝါရှင်ဘုရားဆိုတာပဲဟုတ်တယ်မလားဘုန်းကြီးဘာဆိုမှမသိတယ်အဲဘုန်းကြီးပြောတာကတော့ဗာလဲငါဆိုတော်မင်းတို့လိုက်ဆိုကြရတယ်ငါချပေးမယ်ဆိုတဲ့အတိတ်ပဲနော်အဲ့လိုပြီးတဲ့နောက်ဘုန်းကြီးကဗာဆိုလိုက်တော့နမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒါဆိုလိုက်တော့လူတွေက၃ခေါက်ဆိုရဒါတို့ဗမာထုံးတယ်နော်ဗမာထုံးတယ်မှာဘုန်းကြီးကတစ်ခေါက်ပဲဆိုတယ်လူတွေက၃ခေါက်ဆိုရတယ်ဒီဟိုရိုးရိုးရတို့ကြတော့ဘုန်းကြီးက၃ခေါက်ဆိုရတယ်ဟမ်ကျောင်းဗမာမူကြိုက်တယ်ဘုန်းကြီးတတ်တာအေးဒီနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဆိုတာကတော့တို့ဘုရားဗလာစာအုပ်တိုင်းမှာထိတ်ကမပါဘူးလားပါတယ်နော်ဒီဘုရားရှိခိုးဒါဘုရားရှိခိုးတာဒီဘုရားရှိခိုးကဘုရားလက်ထက်ကတည်းကရှိခဲ့တဲ့ဘုရားရှိခိုးနောက်မှထွန်းထားတဲ့ဘုရားရှိခိုးမဟုတ်ဘူးတို့ဘုရားရှိခိုးအမျိုးမျိုးဆိုတဲ့စာအုပ်ဒီမှာဘုရားရှိခိုးတွေအမျိုးမျိုးတွေ့လိမ့်မယ်ဒါတွေကနောက်ဆရာတော်တွေထွန်းထားတာအခုဒီနမောတတဘုရားရှိခိုးကတော့မြတ်စွာဘုရားလက်ထက်ကတည်းကရှိခဲ့တယ်မြတ်စွာဘုရားရှိခိုးရင်သူတို့ဒီလိုပဲနမောတတဆိုပြီးတော့ရှိခိုးတယ်ကောင်းပြီသူအတိပ္ပယ်ကပါလေတဲ့နော်ပူဇော်အထုကိုခံယူတော်မူတိုက်တဲ့သိစရာရှိသမျှတရားအလုံးစုံကိုမှန်မှန်ကန်ကန်ကိုယ်တော်တိုင်သိတော်မူတဲ့မြတ်စွာဘုရားကိုရှိခိုးပါတယ်ဒီလိုဆိုတာနော်အရဟတောဆိုတာကပူဇော်အထုကိုခံယူတော်မူတဲ့မြတ်စွာဘုရားပေါ့။တမ္မာတံဗုဒ္ဓဆိုတာကတမ္မာဆိုတာကမှတ်မှန်ကန်ကန်လို့ဆိုလို့။တန်ဆိုတာကကိုယ်တိုင်လို့ဆိုလို့။ဗုဒ္ဓဆိုတာကသိ။အမှန်အကန်ကိုယ်တိုင်တစ္ဆာလေးပါးတရားသို့မဟုတ်သိတရားရှိသမျှတရားတွေကိုသိတော်မူတတ်တဲ့ပုဂ္ဂိုလ်ကိုတမ္မာတံဗုဒ္ဓလို့ခေါ်တယ်။ဒီတမ္မာတံဗုဒ္ဓဆိုတဲ့ဘွဲ့ကမြတ်စွာဘုရားနဲ့သာဆိုင်တဲ့ဘွဲ့ဗုဒ္ဓလို့ဆိုရင်တော့ဒီဗုဒ္ဓကတကယ်ပြောမယ်ဆိုရင်ယဟန္တာနဲ့လည်းဆိုင်တယ်။ယဟန္တာလည်းပဲတစ္ဆာလေးပါးသိတာပဲဆိုပြောလို့ရတယ်။ဒါမှလို့တမ္မာတံဗုဒ္ဓဆိုတဲ့သက္ကလုံကတော့ယဟန္တာကိုပဲတော့မှပြောလို့မရဘူး။ပိစိကဗုဒ္ဓကိုတောင်မှတမ္မာတံဗုဒ္ဓလို့မခေါ်ရဘူး။ပိစိကဗုဒ္ဓကိုတံဗုဒ္ဓလို့ခေါ်နိုင်တယ်။ဟာတမ္မာတံဗုဒ္ဓလို့မခေါ်နိုင်ဘူး။အဲအခုဘုရားမြတ်ကတမ္မာတံဗုဒ္ဓလို့ခေါ်တယ်။ကောင်းပြီ။အဲတော့နမောတတဗဂဝတောအရဟတောဒီနေရာမှာတခါလေးနဲ့လူတွေကကြားလိုက်မယ်ဘုန်းကြီးကဘဂဝတော်လို့မဆိုဘဲနဲ့ဘဂဝတော်လို့ဆိုတော့တာမျိုးလည်းရှိတယ်နော်ကိုကဘဂဝတော်လို့နှုတ်တဲ့ထားရင်ဘဂဝတော်လို့ဘုန်းကြီးကဆိုလိုက်ရင်ကြောင်သွားတယ်ဟုတ်လား
เอกูอ่ะด่าหมดกูดีมาတော့บะบวะတော့လို့ပဲလူတွေမကြောက်ပါသေးနဲ့ဆိုပြီးတော့ฉะပဲပါဠိတရာနီးအရာပြောပဲဆိုတော့ဗကဝတော့လို့ရွတ်တာကပို့ပြီးတော့ဟိုမှန်ကန်တယ်လို့ဆိုရမှာပေါ့လေဒါမလို့လည်းခက်တာကပါဠိဘာသာကိုကတော့ဟို dead language ဖြစ်နေပြီဆိုတော့ဟိုတကယ်ပဲရှင်းတော့လည်းဒီလိုပဲရွတ်ခဲ့လားမရွတ်ခဲ့ဘူးလားဆိုတော့ဘယ်လိုမှအတိအကျမသိဘူးသို့တော့အာဒီနှစ်ခုပေါင်းဆက်ထားတာဖြစ်တဲ့ကြောင့်ရှင်တို့ကတော့ခွဲယူသင့်နေဆိုတဲ့ဒီစားချက်နဲ့ဘဂဝတောစာလိုက်ပြန်ဒီလိုရွတ်တယ်။အဲ့လိုဆိုရင်ဟိုဘဂဝါလို့ဆိုတဲ့ခါကျလည်းဘဂဝါလို့ဆိုရလိမ့်မယ်။နော်။ဒါဆိုဒီပုဒ်ထဲကလာတာ။အဣတိပိသောဘဂဝါကြလည်းဣတိပိသောဘဂဝါလို့ဒီလိုပဲယူအောင်စာတည်ဖြစ်ပေါ့လေရှိတယ်။အဲဒါကြောင့်မို့ခုဒီမှာတော့ကိုကမထူးပါဘူးလူတွေရိုးရိုးတော့မှဒုက္ခမရမယ့်အဆိုခက်နာ။အဲကိုကအဲ့လိုထွင်းဆိုလိုက်ရင်ပို့ပြီးတော့သူတို့ခက်သွားလိမ့်မယ်ဆိုတော့အများသဘောအများဆိုရိုးဆိုခြင်းတဲ့ဘဂဝတော်လို့ပဲဖတ်လိုက်တော့တယ်။ကဲယုဒိယတွေယုဒိယလေးဘဂဝတော်လို့ပဲဖတ်တယ်ဆိုတယ်ဟုတ်လားတိတ်ခွေရှိပါလား။ဆက်ပါတော့အဲ့တော့ဒါကဖယားတရားတန်ခါယရဏသုံးပဲမြတ်စွာဘုရားကိုရှစ်ခိုးပါတယ်လို့ဆိုတာနော်။အဲ့ဒီလိုဆိုပြီးတဲ့နောက်တခါဘုန်းကြီးကဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိလို့ဆိုလိုက်တဲ့လူတွေကတခါသာကိုလိုက်ဆိုရဲအဲဒီကြတော့တီဟိုးတို့ယူရတွေကတချောင်းစီဆိုပေးတယ်ဘုန်းကြီးကတချောင်းဆိုလူကတချောင်းဆိုဗုဒ္ဓံတန်ကိစ္ဆာမိဆိုဗုဒ္ဓံတန်ကိစ္ဆာမိလူကဆိုနောက်ဘုန်းကြီးကဓမ္မံတန်ကိစ္ဆာမိလူရိယဓမ္မံတန်ကိစ္ဆာမိဘုန်းကြီးကတန်ခံတန်တရဏံကိစ္ဆာမိလူရိယတန်ခံတန်တရဏံကိစ္ဆာမိလို့အဲ့လိုဆိုတယ်အဲတို့ဗမာပြည်မှာတော့ဒီလိုမဆိုဘူးဘုန်းကြီးကအကုန်လုံး3ချောင်းလုံးဆိုပြီးမှလူကလည်းပဲ3ချောင်းလုံးဆိုတယ်အဲဒီဟာကတော့တော်တော်အရေးကြီးတယ်နော်ဗုဒ္ဓံတန်တရဏံကိစ္ဆာမိစာဖယားတရားတန်ခါယရနာသုံးပါးကိုကိုးခွေတယ်ဆိုတာရှိတယ်။အခုဒီအားလုံးအကျေပြုတ်ပြီ။နော်။ CDDDDY မှာ class မှာအကျေပြုတ်ပြီ။အဲ့တော့ဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုးခွေရာဟူ၍ဂစ္ဆာမိတိမှတ်ပါ၏၊ဟိကပ်ပါ၏။အဲ့တော့တမ္မညာလေးနားလည်ဖို့ကတော့ဒီစကားကိုဆိုတဲ့အခါမှာတပည့်တော်ဖယားကိုကိုးခွေပါတယ်လို့ဒီလိုဆိုတာဆိုနားလည်ရမယ်။အဲ့လိုနားလည်ပြီးတော့ဆိုမှတရဏဂုံအစ်စ်ဖြစ်တယ်နားမလည်းပဲနဲ့ရှောက်ဆိုနေတာတရဏဂုံအစ်စ်မဖြစ်ဘူးနော်ဒါအရေးကြီးတယ်မှအဲ့ဒါဒီဟာကိုဆိုရင်ဒီအနက်ဒီဘယ်ကိုသိပြီးတော့ဆိုရအောင်အဲ့တော့မြတ်စွာဘုရားကိုကိုးကွယ်ရာဟူ၍စီးကပ်ပါတယ်သိမှတ်ပါတယ်ဆိုတာဘာဆိုလို့တာလဲတဲ့ဘုရားကိုပုံအားကိုပြီးတော့ကိုကဘာမှမကျင့်မဲ့နေဖို့ပြောတာလားနော်ဒီလိုမဟုတ်ဘူးတဲ့ဆိုတော့မင်းငါယုံရင်ယုံငါကိုယုံညာငါယုံရင်မင်းကဲတင်ချင်းခံရလိမ့်မယ်ဆိုတာမျိုးလို့မဟုတ်ဘူးနော်ဖယားကိုကိုးကွယ်ပါတယ်ဆိုတာဟာအမှန်တမ်းပြောရင်မြတ်စွာဘုရားကိုလမ်းညွန်အဖြစ်နဲ့သိကပ်ပါတယ်လမ်းညွန်အဖြစ်နဲ့အတိအမှတ်ပြုပါတယ်လို့ဒီလိုဆိုလို့မြတ်စွာဘုရားဟာမကောင်းတာမလုပ်အောင်တားမြစ်တတ်တယ်ကောင်းတာလုပ်အောင်ညွှန်ကြားတတ်တယ်နော်ဒီဟာကတော့အကုသူကောင်းတဲ့တရားတွေအဲ့ဒါဒါကိုမင်းတို့ကျင့်ကြ။ဒါကတော့အကုသူတရားတွေမင်းတို့မကျင့်ကြနဲ့စသဖြင့်ဒီလိုဆုံးမဩဝါဒပေးတတ်တဲ့ဆရာတဆူအနေနဲ့အတိအမှတ်ပြုတာကိုဘုရားကိုကိုးကွယ်တယ်လို့ဒီလိုဆိုတာ။ဒါအဲ့ဒါနားလည်ထားရမယ်။ကိုးကွယ်တယ်အားကိုးတယ်ဆိုတော့ဟိုသားကအမေပုံအားကိုးတာမျိုးလို့နော်။အမေကအကုန်လုံးလှုပ်ပြီးတော့သားကဘာမှမလုပ်ရဘူး။အဲ့လိုဒီပဲမျိုးမဟုတ်ဘူး။ကိုးကွယ်တယ်ဆိုတော့ခုနကလို့ငါကလမ်းမှန်ရောက်အောင်ညွန်ပြနိုင်တဲ့ပုဂ္ဂိုလ်ပဲလို့ဒီလိုသိမှတ်ပြုတာမျိုးကိုကိုးကွယ်တယ်လို့ဆိုတယ်။အဲဒါကြောင့်ဉာဏ်ပါမှနော်အ내အဓိပ္ပာယ်ကိုသိပြီးတော့ဆိုမှတကယ်တရဏဂုံအစ်စ်ဖြစ်တယ်သို့မဟုတ်ရင်တရဏဂုံအစ်စ်မဟုတ်တတ်ဘူးပေါ့လေ။ဗုဒ္ဓံတရဏံကိစ္ဆာမိအဲဒါမြတ်စွာဘုရားကိုကိုးကွယ်ရဟူ၍သိကပ်ပါတယ်။ဓမ္မံနော်တို့တွေကသဖြင့်အလုံးပေါ့တယ်နော်မာတလုံးဖြောက်ဖြောက်ဖတ်တယ်ဟမ်ဓမ္မံလို့ဖတ်ကြောက်လားဟောမဖတ်ရအောင်နော်ဓောက်ချိုက်မတကဓမ္မသေးသေးတင်ကမံဓမ္မံလို့ဖတ်ရအောင်နော်ပါဠိဖတ်ပြီဆိုရင်ဓမ္မံလို့ပဲဖတ်ပါဟမ်မြန်မာစကားလုံးအနေနဲ့ဆိုရင်တော့ဖတ်ချင်လို့ဖတ်တော့ဆိုတော့ဓမ္မာယုံဆိုတဲ့အခါကျတော့ဓမ္မာယုံလို့ဆိုရင်လည်းဒါနားထဲမှာကန့်လန့်တယ်ဟုတ်လားအဲ့ကျတော့ဓမ္မာယုံပဲဖတ်ပါကိစ္စမရှိဘူးပါဠိစကားလုံးအနေနဲ့ဖတ်နေပြီဆိုရင်တော့ဓမ္မံလို့ဖတ်မယ်ဒါကြောင့်မို့ဓမ္မံတရဏံကိစ္ဆာမိတရားတော်ကိုကိုးကွယ်ရာဟူ၍သိကပ်ပါ၏သိမှတ်ပါ၏တ
တရားတော်ဆိုတာပါလေခုနပြောတယ်မေတ္တရာဖူတရားနိဗ္ဗာန်ပြီးတော့ပရိယတ်လို့ခေါ်တယ်မြတ်စွာဘုရားတင်ကြားထားတဲ့ဗိဓိကသုံးပုံတရားအဲ့ဒီဟာတွေကိုတရားလို့ခေါ်တယ်တချို့ကတရားလို့ပြောလိုက်ရင်အဲ့ဒီဗိဓိကသုံးပုံလောက်ပဲစိတ်ကမြင်းမြင်သွားတတ်တယ်နော်အဲ့တော့ဗိဓိကသုံးပုံကအမှန်ကသူကအဗိဓိကသုံးပုံမှာရှိတာကိုသင်ယူဖတ်ရှုနားလည်ပြီးတော့ကျင့်ရင်မေတ္တရာဖူတရားနိဗ္ဗာန်တရားရမယ်ဆိုတဲ့အဓိပ္ပာယ်နဲ့သူ့ကိုလည်းတရားလို့ခေါ်တယ်အဲ့တော့တကယ်အရေးကြီးတာကတော့ဒီနေရာမှာမေဖို့နိဗ္ဗာန်ဒါကြောင့်မို့မေတ္တရာဖူတရားနိဗ္ဗာန်ပြောပါတော့ပရိယတ်လို့ခေါ်တဲ့ပိဋကသုံးပုံအဲ့ဒါကိုဓမ္မတရားလို့တို့ကခေါ်တယ်မေက၄ပါးရှိတယ်ဖူက၄ပါးရှိတယ်နိဗ္ဗာန်ကတစ်ခုပရိယတ်ကတစ်ခုအလုံးတရားဘယ်နှပါးလဲ10ပါးနော်အေးဒါကြောင့်မို့တရား10ပါးရှိတယ်မေလေးတံဖိုးလေးတံနိဗ္ဗာန်ပရိယတ်10ပါးသောတရားတော်များလို့အဲ့လိုဆိုရအဲ့ဒီ4မျိုးမှာမေဖိုးနိဗ္ဗာန်ကလောကုတ္တရာလောကုတ္တရာတရားဘယ်နှပါးတော့9ပါးတဲ့နော်အေးဣမာယဓမ္မနုဓမ္မပฏิပတ္တိယာဆိုတဲ့ခါကျတော့ဤလောကုတ္တရာတရား9ပါးအလျော်သောကျင့်ဖို့ဖြင့်စတဲ့နည်းဆိုအဲ့ဒီမှာလောကုတ္တရာတရား9ပါးလောကုတ္တရာတရား9ပါးလို့ဆိုရင်မေတ္တရာဖိုးတရားနိဗ္ဗာန်တရား10ပါးဆိုရင်ဆက်ပြီးတော့ပရိယတ်ထည့်ရကောင်းပြီဒါဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိသံဃာတော်ကိုကိုးကွယ်ရာဟု၍တိမှတ်ပါ၏သိကပ်ပါ၏သံဃာတော်ဆိုရမှာအရိယသံဃာတော်ကိုဆိုလိုတယ်နော်သံဃံတရဏံကိစ္ဆာမိလို့ဆိုတဲ့အခါမှာပုထုဇဉ်သံဃာကိုအာယုံမပြောဘူးလေပုထုဇဉ်သံဃာမှာပါဘူးအရိယသံဃာလေဟုတ်လားဒါလည်းသိထားရမယ်ဟိုဟိုအရင်နှစ်တည်းတော့အီလီနွိုင်းသွားကြတော့ဟိုရက်ကတူတခုမှတရားဟောတော့ကိုကဒီအကြောင်းထည့်ပြောတယ်ဟာဒီတန်ခါတရဏဂစ္ဆာမိလို့ဆိုတဲ့အခါမှာတန်ခါထဲမှာပုပ္ပုရှင်တန်ခါမပါဘူးဆိုတော့ဥနုကြီးရလည်းရှိတယ်အဲ့တော့အဲ तू ကတခြားတဏှာရောက်တဲ့အခါကျတော့ तू ကပြောတယ်ဥဒိလနာကပြောတယ်တန်ခါထဲမှာအခုကိဖုန်ကြီးတွေမပါဘူးလို့ဆိုတော့အာဒုက္ခပဲကွာနော်ဗမာပြည်ဖုန်ကြီးတွေကြားရင်ကိုတော့ကြာစစ်ဆေးတွေတော့လုတ်နေမလားမသိဘူးလို့အဲ့ဒါကြောင့်မို့တိတိရှာကြာစကားကိုမှတ်သားစေခြင်းနဲ့အစုံဖြားလေးတွေယူပြီးတော့ပြောလိုက်ရင်တော်တော့ကိုအခံရခက်သွားဟုတ်လားအခုကိဖုန်ကြီးတွေတန်ခါမပါဘူးလို့ပြောတော့အတော်နစ်နာတဲ့စကားဖြစ်သွားတယ်အဲ့ဒါသူဘာကြံပြောနေလဲပြောနေမှာမသိဘူးအဲ့တော့သံဃာဆိုတာကကိုးကွယ်ရဟုတ်လားကိုအသက်ဟောသာသနာတော်ရောပုံအပ်ပြီးတော့ကိုးကွယ်ရမှာမဟုတ်ဘူးလားနော်ကိုးကွယ်အားကိုးရမှာဆိုတဲ့ပုဂ္ဂိုလ်မျိုးဟာတကယ်အရိယသံဃာတော်ကိုဆိုလိုတယ်အဲ့ကျမ်းဂန်ဒီမှာလည်းပဲရေးလိုက်ရင်အရိယသံဃာလို့ပဲရေးတယ်ဒါကြောင့်မို့သံဃံတရဏံဂစ္ဆာမိလို့ဆိုတဲ့အခါမှာသံဃာဟာအရိယသံဃာပုထုရှင်မပါဘူးဆိုတော့တန်ခါနှုတ်တတိဆိုတဲ့တန်ခဂုံကသုပ္ပတိပန်သောဘဂဝါတော်စတဲ့ဖြင့်တန်ခဂုံကစီးပြန်းနေတဲ့အခါမှာလည်းပဲအရိယတန်ခါပုထုဇဉ်တန်ခါမပေါင်းဒါမှတ်ထားရအောင်။ဒါတန်ခါဆုံးလုံးနေဟိနော်တန်ဤကဆုံးလုံးနေဟိစတဲ့ကြတာဒါကြတော့အရိယပုထုဇဉ်ရောအကုန်လုံးပါသွားပြီ။ရိုးရိုးတန်ခါတော်လို့ပြောလိုက်ရင်တော့အကုန်ပါသွားမှာပေါ့ဟုတ်လား။ဒါမှမဟုတ်ဒီတရဏဂုံနဲ့ပတ်သက်တဲ့နေရာမျိုးဒီခဏတန်ခါနှုတ်တတိနဲ့ပတ်သက်တဲ့နေရာမျိုးမှာတန်ခါကြတော့တကယ်အရိယတန်ခါကိုသာယူရမယ်ဒါလေးကိုယ်အောင်မှတ်သိကြတယ်ဒါခဏဟိုဥနုကြီးပြောသလိုတော့မပြောကြနဲ့ဟုတ်လားဒါကိုကလည်းဘုန်းကြီးဖြစ်ပါနဲ့တန်ခါလည်းကိုကဘုန်းကြီးကိုပါဖို့ဆိုတော့တော့ခက်တယ်အဲကိုကဒီလိုပြောလာမှလည်းအခုဟောဒီဆရာတော်နော်ဒါကိုကလေးဘွားလောက်တဲ့ကသူရေးခဲ့တဲ့စာအုပ်ပဲတဏ္ဍဂုံသောတိယာ၌အရိယတံခါကုသယီမှန့်၍သောတိကြပါလေတဲ့ကဲဟုတ်ပြီလားဒါဥဒရဏပြောတာမဟုတ်ဘူးလားနော်ဆရာတော်ဥဒဏကခုပြန်တော်မူတော့ပါရဲ့မရှိဘူးတံခါနုတ်တိကပ္ပဆံစီးပြန်သောအခါလဲတဲ့သုပ္ပတိပါဏတာသာသောဂုံတော်များနှင့်ပြည့်စုံပြီသောအရိယတံခါတော်များကုသအာယုံပြုရပါသည်တဲ့အဲ့ဒါမှတ်ထားဖို့ပေါ့ဇာမင်းပုထုရှင်တံခါလုံးဝမပါဘူးလားဆိုတော့ဒါတော့အာဏပဏ္ဏထည့်ခြင်းနဲ့ထက်လိုက်ပေါ့နော်တကယ်ဖရာအစ်စ်မရှိတော့ကိုဖရာဆင်းသူတွေတို့ကရှိခိုးကိုပဲပြနေကြတယ်မဟုတ်လားနော်ဖရာဒီဒါပါလဲဆိုရင်မြတ်စွာဘုရားကိုစားပေါ့
ဒီဒီတယ်တော့စိတ်ကရက်မနေဘူးဒါပေမဲ့လို့ဒီကနေတစ်ဆင့်မြတ်စွာဘုရားအစ်စ်ကိုရောက်အောင်တော့အာယုံပြုတ်ပြီးတော့ကိုယ်ွယ်တယ်ရှစ်ခိုးတယ်လို့အယုတ်တည်ပြုတ်တယ်လို့ပေါ့ဟုတ်လားအခုလည်းပဲအခုဒီတန်ခါပေါ့ဟုတ်လားဒီတန်ခါကနေပြီးတော့တစ်ဆင့်တကက်တန်ခါအစ်စ်နော်အရိယတန်ခါရောက်အောင်အဲ့ဒီလိုတော့အာလပါလထဲကျင်တော့ထဲပေါ့ဒါမှမဟုတ်တိတိကျကျပြောကြဆိုဆိုရင်တော့ဒါလျှော့လို့မရဘူးနော်တန်ခါတရဏံကိစ္ဆာမိမှာတန်ခါဟာအရိယတန်ခါကိုဆိုလိုတယ်ပြီးအဲ့တော့ဒါတရဏဂုံစောက်တည်တယ်လို့ခေါ်တယ်တရဏဂုံစောက်တည်တာဟာဗုဒ္ဓဘာသာတွေမှာအလွန်အရေးကြီးတယ်ဒါကြောင့်လဲဆိုတရဏဂုံစောက်တည်လို့တရဏဂုံတီးနေရင်ဒီပုဂ္ဂိုလ်ကိုဗုဒ္ဓဘာသာလို့ခေါ်ရတယ်တရဏဂုံမစောက်တည်တော့ဘူးနော်စိတ်ထဲကမပါတော့ဘူးသူဘုရားတော်မဟုတ်တော့ဘူးဘာမှထလုပ်နေကြမလို့အလိုလိုဒါဗုဒ္ဓဘာသာမဟုတ်တော့ဘူးဒါကြောင့်မို့ဗုဒ္ဓဘာသာဖြစ်ဖို့မဖြစ်ဖို့ဆိုတာတို့ဗုဒ္ဓဘာသာမှာဘာမှကြီးကျယ်တဲ့လုပ်ငန်းမဟုတ်ဘူးစိတ်ပါလာပြီတကယ်ဖရာတရားတန်ခါကိုကြည့်ညိုလာပြီတော့ဆောက်ခလဲကိုကိုယ်ရာအဖြစ်နဲ့ကိုကအတိမတ်ပြပါပြီဆိုရင်သူဘုရားတော်ဖြစ်တော်လားဟုတ်လားဘက်ပြင်းတွေတွေလုံနေတာမလို့တခါဖခင်မယုံတော့ပါဘူးဗျာတခါတရားတန်ခါကိုကျွန်တော်မယုံတော့ပါဘူးနော်တဏ္ဍကုန်တွေကလည်းမယုံတော့ပါဘူးဆိုပြီးပြီဒါသူဘုရားတော်မဟုတ်တော့ဘူးဒါအလွန်လွယ်တယ်အေးအဲ့ဒါကြောင့်ဒီတဏ္ဍကုန်ယူလာမှာဟိုလေးလေးစားစားယူကြဖို့အရေးကြီးတယ်အဲ့တော့ဒီတရဏဂုံဆိုတာဟာတခါယူထားလိုက်ရင်တခါကြာကြာနာယူထားလိုက်ရင်တစ်သက်လုံးတစ်သက်လုံးတုံးမဆွတ်မချင်းတည်တယ်နော်ဒါလည်းမှတ်ထားရနေတိုင်းနေတိုင်းယူတာကတော့ကိုယ့်ဘာကိုခိုင်မြဲအောင်လဲလုပ်တာတရဏဂုံယူတဲ့အချိန်ကမှဖရာပြတန်ကောအာယုံပြုတ်မိတဲ့အတွက်ကြောင့်မို့ကုသိုလ်ရတယ်ဆိုပြီးတော့ကုသိုလ်ပွားအောင်လဲလုပ်တယ်တရဏဂုံမရှိလို့ယူတာမဟုတ်ဘူးဒါနားလည်ထားရတခြင်းယူထားလိုက်ရင်ဒီတရဏဂုံဟာမဆွတ်မချင်းသောမမသိမချင်းကိုမှတီးနေတယ်အဲသေသွားရင်တော့တရဏဂုံကင်းသွားပြီတဲ့နော်သေသွားတော့လူဒီကောင်ကြီးဖြစ်သွားပြီလေဘာကစိတ်စေတနာဘာမှမရှိတော့ထင်းတို့ကြီးလိုဖြစ်သွားပြီခါကျတော့တရဏဂုံကင်းသွားအဲ့ဒီခါကျတော့ကြာရင်တဲ့လူတွေကဘာလို့ကြာတရဏဂုံတင်းနေသူကလှုပ်တယ်နော်အဲ့ဒါဘယ်လိုသိလဲဟဲ့လားအာကိုကိုအချင်းပြောထားတာလည်းဒီဆရာတော်ရေးတယ်လားအကြိုက်နေကွာနော်တဲ့ဟုတ်ပါလားလေတဲ့နားမှမသိတော့ဘူးနော်ဟောဒီမှာတွေ့ယရဏသုံးပါးကိုမကူးခွေလို့သောအခါအသက်ဆုံးသောအခါ၌တရဏဂုံပြက်၏ထို့ကြောင့်တစုံတစ်ယောက်အနည်းသာရောက်သောအခါရောက်ရာဘဝကတတိယနေလျင်တရဏဂုံယူပါစေတော့ဟုရည်မှန်း၍အလောင်းကိုတရဏဂုံတင်ကျိုးပြုကြသည်စိတ်မရှိသောအလောင်းအတွက်ကတရဏဂုံတင်တော်လဲတရဏဂုံမရပါအဲ့ဒါနားလည်ထားကြပါနော်တရဏဂုံတင်တယ်ဆိုတော့ဒီလူသေးကောင်ကြီးတရဏဂုံသူ့ပေါ်တင်ပေးနေတာလို့သူတရဏဂုံရလို့ဘာမှဆိုင်ဘာလို့လူသေးကောင်ကြီးကထင်းလို့ကြီးလို့ဘာမှမထူတော့ဘူးသို့တော့သူကနောက်တဘွားရောက်တော့အဲ့ဒီဘွားရောက်တော့တဲ့ခါကျတော့သေသွားတော့တရဏဂုံကပြက်သွားပြီဆိုတော့ဟိုဘက်ဘွားကိုတရဏဂုံပါမတော့ဘူးအဲ့တော့အဲ့ဒီဟိုဘက်ဘွားရောက်နေရကနေပြီးတော့သူကတရဏဂုံယူပြီးတော့တရဏဂုံရပါစေတော့ဆိုတဲ့အနေနဲ့ဒီဘဝလူတွေကတရဏဂုံကြီးမှာယူပေးတာအဲ့တော့သူကဟိုကဟိုဘက်ဘဝရောက်သွားပြန်လို့ဒါကိုနားလည်ပြီးတော့ဒီလူတွေနဲ့အတူတူလာပြီးတော့ဗုဒ္ဓံတန်ကိသာမိဆိုပြီးတော့တရဏဂုံယူလိုက်ရင် तू အဲ့ဒီဘဝမှာတရဏဂုံကြည့်သွားဦးမယ်အဲ့ဒီလိုအနေမျိုးနဲ့တရဏဂုံတင်တာဒါပေသွားပြီးတဲ့ဟိုခန္ဓာကိုယ်အကောင်ကြီးယူခင်းလုံးမယ်ဘာထူတော့လဲခင်းလုံးတဲ့တော့မှခင်းလုံးမှာအတော့ကြာတယ်ဟုတ်လားအဲ့သူ့တော့တရဏဂုံအခါတစ်ခေါင်းတင်လဲပဲတရဏဂုံတင်ရမရပါဘူးဒီဖြင်းတုံးလို့ဖြစ်နေတဲ့လူတွေကောင်ကြီးကတရဏဂုံမရပါဘူး။ဘာလို့တော့ तू ကဟိုဘက်ဘွားကနေပြီးတော့ပြန်လာပြီးတော့အခုတရဏဂုံယူနေတဲ့လူတွေနဲ့အတူတူထိုင်ပြီးတော့ဆိုတော့ဟုတ်လား။ तू ကလည်းပဲတရဏဂုံယူလိုက်ရင် तू တရဏဂုံရသွားမယ်ဆိုတဲ့ဒီလိုကြီးပဲချက်နဲ့တရဏဂုံတင်တာ။ဟေးဒါလည်းပဲနားလည်ထားဖို့ကောင်းတယ်။ကိုနောက်ကလည်းဒီလိုပဲပြောခဲ့တယ်။အခုဒါလာတွေ့တော့ဟန်ကြသွားတာလား။ကောင်းပြီဒါတရဏဂုံယူနေပတ်သက်ပြီးတော့နော်အဲတရဏဂုံယူတဲ့ခါကျတော့ဒီချိန်မကဘူးနှစ်ချိန်သုံးချိန်ထပ်ထပ်ပြီးတော့ဆိုတယ်ဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိသုံးချိန်ဆိုတယ်အဲ့တော့ဘုန်းကြီးကသုံးချောင်းတစ်ပိုက်ဆိုတယ်ဒဂါရမတိကလိုက်ဆိုနော်နောက်တခါသုံးကြောတစ်ပတ်ဆိုဒဂါရမတိကလိုက်ဆိုအဲ့လိုဆိုလိုက်ရင်ဒါမိမိမှာတဏ္ဍကုံယူပြီးသားဖြစ်သွားပြီပေါ့အေးတဏ္ဍကုံယူရတဲ့ပတ်သက်ပြီးတော့ပြောချင်တာလေးရှိသေးတယ်ဒါလည်းပဲ
ဟိုကိုဒကာဓမ္မတွေကိုသဘောမှန်ကိုသိထားကြတယ်နော်ဒီယနေ့မှစ၍ဘုရားကိုယ်ကိုယ်ပါရေးစသည်ဖြင့်အဲ့လိုထည့်ထည့်ပြီးတော့ချပေးတာတွေရှိတယ်အဲ့ဒါတော့တဘာမှမကြဘူးလို့ထင်တယ်မာဒီစော်လဲအဲ့တိုင်းပြောထားတာရှိတယ်ဒီလူကဘယ်တော့မှတရဏဂုံမတည်ဘူးသေးတဲ့တရဏဂုံမဆောက်တည်ဘူးသေးတဲ့ပုဂ္ဂိုလ်ဒီနေ့ဆောက်တည်တယ်ဆိုရင်တော့သူ့ဖို့ယုံကြည်ရှိတယ်ဒါဒီလိုတော့ဒီနေ့ကစပြီးတော့ဖရာကိုကိုယ်ပါတယ်တရားကိုကိုယ်ပါတယ်တန်ခါကိုယ်ပါတယ်အခုဒီလူတွေကမွေးရတဲ့တရဏဂုံဆောက်တည်လာတဲ့လူတွေဟုတ်တယ်မလားအဲ့ဒီလူတွေကဒီလိုတော့ဒီနေ့ကစပြီးတော့ဖရာကိုကိုယ်ပါတယ်လို့ပြောရင်နောက်တော့ဖရာမကိုကိုယ်ကဘူးဆိုတဲ့အသေးပဲတော့မှရှိနေသေးတယ်ဟုတ်တယ်မဟုတ်လားဒီအဲ့ဒါကြောင့်မို့အဲ့ဒီဟာကတော့တဘာမှမကြောက်နော်ဣဇာအရင်ကတ်တော်သူလို့ဆိုတာတော့စာမဒီတိုင်းပဲဒီမြတ်စွာဘုရားနဲ့တွေ့ပြီးတော့ပထမဆုံးအကျင့်တွေ့ပြီးတော့မြတ်စွာဘုရားကတရားဟောလိုက်လို့သဘောကျသွားတဲ့ခါကျတော့သူတို့ကအဲ့လိုပဲဆိုတယ်ဘာပြောလဲအဲဒီနေ့ကစပြီးတော့နော်ဟုတ်လားဟိုမြတ်စွာဘုရားနဲ့တွေ့ပြီးတော့မြတ်စွာဘုရားရဲ့တရားကိုသဘောကျသွားပြီးတော့ तू ကမြတ်စွာဘုရားကိုဒီနေ့ကိုဒီနေ့ရဆက်ပြီးတော့ကိုပြောပါလေဆိုတဲ့ဟာပြောတဲ့ခါကျတော့ဣဇတ်တက်ဂေပါဏုပေတံတရဏံကတံဆိုတော့ तू ပြောလို့ရှိတယ်တတိယတော့ကိုယနေ့ကစပြီးတော့အသက်စွန့်ပြီးတော့ဈီးကတဲ့ပုဂ္ဂိုလ်ဟူ၍တည်တော်မူပါဗျာဒါနဲ့ယုံကြည်ရှိတယ်ပေါ့ဟုတ်လား तू အခုမှတွေ့ပြီးတော့သဘောအခုမှဘုရားတပည့်ဖြစ်တော့မှဒီနေ့ရစပြီးတော့တတိယတော့ရှင်ဘုရားကိုပြောပါလေပြောတာအဲမွေးရတဲ့ကဘုရားကိုကိုယ်လာကြတဲ့ပုဂ္ဂိုလ်တွေအနေနဲ့ရဆိုးစရာမလိုပါဘူးနော်ဒါကြောင့်မို့အဲ့ဒါတော့တဘာဝမကြောက်ကိုကအခုမှစဖြစ်လာတယ်ဒီနေ့မှစပြီးတော့ဘုရားတော်ဖြစ်တယ်ဒီမဲ့ဒီနေ့မှစပြီးတော့တရဏဂုံယူတဲ့ပုဂ္ဂိုလ်တွေဆိုရင်တော့ဆိုရင်ဆိုနေပါတယ်အဲ့ဒါအဲ့ဒီပုဂ္ဂိုလ်တွေတည်းပဲဒီနေ့မှစရေဆိုမဆိုလဲဘာမှမဖြစ်ပါဘူးဟုတ်တယ်မလားအေးအဲ့ဒါနားလည်ထားဖို့ကောင်းပြီအဲ့ဒါကတရဏဂုံယူရတဲ့ပတ်သက်ပြီးတော့အကျဉ်းပေါ်တယ်တရဏဂုံအကျယ်သေးကျွန်တော်နောက်ကပြောပြပေးရှိတဲ့ကိုယ်ရရှိတယ်အဲ့ဒီလိုယူပြီးတဲ့ခါကျတော့ဘုန်းကြီးရတခါဆိုလဲပြန်တယ်တရဏဂမဏံပရိဘုံဏံဆိုပြီးတော့ပါဠိစကားလေးဆိုလဲပြန်တယ်အဲလူတွေကအာမဘန်းကြီးပါရှင်များသူ့ရံရောနော်ဒါတော့တရဏဂုံယူလာပြီးသွားပြီဟေးတရဏဂုံပြည့်စုံသွားပြီလို့ဘုန်းကြီးကပြောလိုက်တာနော်တရဏဂမဏံပရိဘုံဏံတော့တချို့ကတရဏဂမဏံတန်ဘုံဏံပေါ့လေပြောလိုက်ရှိတယ်ဒါကတရဏဂုံဆိုပြီးသွားပြီအဲ့လေတရဏဂုံယူပြီးသွားပြီပြည့်စုံသွားပြီလို့ဆိုလဲပြောလိုက်အဲ့လိုပြောလိုက်တဲ့ခါကျတော့လူတွေကအာမဘန္တိပါရှင်ဘုရားဆိုကြပြန်အေးအဲ့လိုပြီးတဲ့နောက်၅ပါးသီလခံယူတယ်နော်ဒါလည်းပဲဘုန်းကြီးကချပြီးတယ်လူတွေကလိုက်ဆိုတယ်ကဲအဲ့ဒါလေးလဲဆိုလေးကြရအောင်ဒါလည်းတော့ပါဏာတိပါတံဝေရမဏိသိက္ခာပတံသမာဓိယာမိအဒိဏာဒါနာဝေရမဏိသိက္ခာပတံသမာဓိယာမိကာမေသုမိစ္ဆာစာရာဝိရမဏိသိက္ခာပတံသမာဓိယာမိမုဒါဝါဒံဝိရမဏိသိက္ခာပတံသမာဓိယာမိသူရာမေရယမိစ္ဆပမာတ္ထာနာဝိရမဏိသိက္ခာပတံသမာဓိယာမိကောင်းဒါ၅ပါးသီလဆောက်တည်တဲ့ပါဠိစကားလေးလေပါဏာတိပါတာနော်အေးလာပြီကွာเนี่ยอะไรพี่มาပြောอ่ะเวรมณีเนี่ยเวตะชั่วจะเวรมณีလို့ဆိုရတယ်ဟုတ်လားအဲအဲ့တော့ကိုเวรมณีလို့ဆိုရင်လည်းပဲဒါမှန်ပါတယ်เนาะပါဏာတိပါတာเวรมณีဒုမို့လို့เวรมณีလို့ဆိုရင်လည်းပဲမှန်တယ်เนาะဝေယာมณีတော့မလို့ကြတယ်ဟုတ်လားလာတော့တွေ့ရင်ဘယ်တော့မှရလို့မဖတ်နဲ့ပါဠိပါเนาะပါဏာတိပါတာဝေရာဝေရမဏိသို့မဟုတ်လဲဝေရမဏိတခါလဲတွဲဖတ်အဲတွဲဖတ်ခြင်းဖတ်ဝေရနဲ့မဏိကိုနည်းနည်းလေးခွဲဖတ်ခြင်းဖတ်ဒါရကိစ္စမရှိဘူးပါဏာတိပါတာဝေရမဏိကိုကတော့ဝေရမဏိကြိုက်တယ်တော့ကိုကြိုက်တယ်လည်းမလို့မဆိုလို့ဘူးနော်ကိုနှုတ်တဲ့သူလို့ဆိုကြပါလားရေးမကြည့်ပါဘူးပါဏာတိပါတာဝေရမဏိသိက္ခာပတံသမာဓိယာမိအဲ့တော့ပါဏာတိပါတာခုနသူတို့ဘအသက်လို့သူပြောသွားတယ်ဟာဒီတာဦးထဲမှာလဲသူတို့ဘအသက်လို့ပါဒါမလို့ပါဏဆိုကတတ္တဝါနော်အတိပါတတ္တဝါတော့မဟုတ်အတက်ပေါ့အတိပါတဆိုတာကကြာစီတာချတာ
ဆိုဟိုဗမာစကားတက်တက်ပြောတော့ဒါကအသက်နဲ့ကင်းသွားအောင်လုပ်တာပေါ့အဲ့တော့ဒီနေရာမှာသူတစ်ပါးဆိုတဲ့ကလုံးပါလားမပါဘူးနော်အဲ့တော့တတ္တဝါတို့ဤအသက်ကိုတတ်ချင်းမှနော်ရှောင်းခြင်းရာရှောင်းခြင်းအကြောင်းဖြစ်တဲ့သိက္ခာပုဒ်ကိုစောင့်တည်ပါတယ်လို့ဒီလိုပဲမှတ်ရမှာနော်သူတစ်ပါးဘာကြောင့်ကွာပြောကြတာဆိုတော့ကြောကြကြတော့မေးရတယ်ကကိုယ့်ကိုယ်တတ်တယ်တော့ဘယ်လိုလဲခင်ဗျာလဲနော်ကိုယ့်ကိုယ်တတ်တယ်လည်းပဲကိုယ်ကတတ္တဝါတယောက်ပဲဟုတ်တယ်ခလားပါဠိနဲ့ပါဠိဖြစ်တာပဲအဲ့ဒါပြောချင်တာတကယ်ကျသူတို့ဘာတက်တတ်တယ်ဆိုတော့ကိုယ့်ကိုယ်တတ်တယ်ရင်ပါဠိနဲ့ပါဠိမဖြစ်ဘူးလို့အဲ့လိုထင်နေမှာဆိုလို့ဒါမှမဟုတ်နှုတ်တဲ့ကသူတို့ဘာကနှုတ်တယ်တို့လည်းနှုတ်တက်တာပဲနော်ပါဠိတိပါဒါဆိုသူ့အတက်တက်ချင်းမှာဒီလိုရှိပဲနှုတ်တက်အေးအမှန်ကတော့ခုနကစကားကပ်ပြီးတော့လိုက်လာပြီဆိုရင်မဟုတ်ဘူးဒါတတ္တဝါရဲ့အသက်ကိုတတ်ခြင်းမှရှောင်ခြင်းပါလေ။ဝေရမဏိစာရှောင်ခြင်းချောင်းဖြစ်တဲ့သိက္ခာပဒံသိက္ခာဘုံသိက္ခာဆိုတာကအကျင့်နော်ကုသိုလ်တရားပဒဆိုတာကဒီနေရာမှာတီယာဆိုတဲ့အဓိပ္ပာယ်ရှိတယ်။အဲ့တော့ကုသိုလ်အကျင့်တို့ရဲ့တီယာဒီသိက္ခာဘုံကိုစောင့်တည်ထားလိုက်ရင်တတ္တဝါတကောင်ကိုတတ်ဆရာပြီးတော့ကိုကမတတ်ဘူးရှောင်ခြင်းလဲကိုကကုသိုလ်တွေဖြစ်မတော်ဘူးနော်အဲ့ဒါကြောင့်မို့ဒီအဲ့ဒီဆောက်တည်လိုက်တဲ့သိက္ခာပုဒ်ဟာကုသိုလ်တရားတွေရဲ့ဖြစ်ကြောင်းဖြစ်တယ်ကုသိုလ်တရားတွေများစွာတိုးတက်ပြီးတော့ရဖို့ရအကြောင်းဖြစ်တယ်ဒါကြောင့်မို့သူ့ကိုသိက္ခာပဒနော်ဗမာလိုကတော့သိက္ခာပုဒ်လို့ပဲခေါ်လိုက်တော့တယ်အဲ့တော့သိက္ခာဆိုတော့ဘာလဲကုသိုလ်အကျင့်လို့ဒီနေရာမှာဒီနေရာမှာဆိုလို့ရနော်အဲ့ဒါကုသိုလ်အကျင့်တို့ရဲ့တီကြောင်နော်ဖြစ်ကြောင်ဒါကြောင့်မို့သူ့ကိုသိက္ခာပဒဝေဒမဏိဆိုတာကရှောင်ကျင်တာအဲ့ဒါရှောင်ကျင်ချောင်းဖြစ်တဲ့ဒီသိက္ခာပုဒ်လေးဆောင်ထင်းထိုင်ရင်ရှောင်ကျင်ဖြစ်တယ်ဒီသိက္ခာပုဒ်ဆောင်ထင်းမထိုင်ရင်ရှောင်ကျင်ခြင်းမှရှောင်ကျင်တယ်ဒါကြောင့်မို့သူကရှောင်ကျင်ချောင်းဖြစ်တယ်ရှောင်ကျင်ချောင်းဖြစ်တဲ့သိက္ခာပုဒ်ကိုတမာတိယာမိဘာလဲတော့စိတ်နှိုက်မြဲစွာဆောက်တည်ပါ၏တဲ့အဆောက်အဦတစ်ခုခုဆောက်တဲ့ခါကျတော့မြဲမြဲမြန်မြန်လောက်ရတယ်မဟုတ်လားနော်ဖောင်ဒေးရှင်းတွေဘာတွေခေါ်လဲအနေကြီးတူပြီးတော့ခြားရတယ်ဘာလို့ဆိုခိုင်ခိုင်လုံလုံဖြစ်အောင်ထိုးတူပဲဒီသိက္ခာပုဂ္ဂိုလ်လည်းပဲလုံကျုံအောင်ဆောင်ထိမ့်မယ်လို့စိတ်ထဲမှာဆွဲဆွဲမြဲမြဲနှလုံးသွင်းပြီးတော့ထိုးတာဟုတ်ပဲဒါဆောက်တည်တယ်ဟမ်ဆောက်တည်တယ်တီးဆောက်တယ်ဒါအတူတူပေါ့အဲ့ဒါကြောင့်မို့အတ္တဝါကြီးအသက်ကိုတတ်ချင်းမှနော်ရှောင်ကျင်ကြောင်းဖြစ်တဲ့သိက္ခာပုဂ္ဂိုလ်တပြီတော့ဆောက်တည်ပါတယ်ခိုင်ခိုင်မြဲမြဲစိတ်ထဲမှာထားပါတယ်ဒီနေရာမှာလည်းပဲဒီဆရာတော်ကအမိန့်ရှိတယ်ပါဠိလိုရွတ်ရွတ်ဖြစ်စေတဲ့မြန်မာလိုရွတ်ရွတ်ဖြစ်စေတဲ့နော်ဆောက်တည်အကောင်းဤပါဠိလိုမရွတ်တာဘူးဆိုဗမာလိုပဲဆောက်တည်လည်းရပါတယ်သူ့တက်တာရှင်းမှရှောင်ကျင်ပါဤပေါ့ဟာတို့ဥစားကိုယ်ရင်မှရှောင်ကျင်ပါဤဆိုရင်လည်းပြီးပါတယ်ယခုကာလနဲ့ကားတဲ့ဖယားရှိတော်ယဟန်တန်ဃာတော်များရှိနေဆောက်တည်မှသီလရတည်ဟုထင်နေကြဤတဲ့နော်ဒါဒီလိုမဟုတ်ပါဘူးတဲ့ဖယားရှိတော်မဟုတ်လေကိုကကိုသောက်တိလည်းရတာပါပဲ။ဇနကမင်းသားသိမောပြစ်တော်ရည်တဲ့ကူးနေရတယ်မဟုတ်လား။ဇနကဝတ္ထုဘယ်လိုမှတ်မိရလဲ။ဟမ်မှတ်မိရ။မှတ်မိရပြောတာကဲ။ဟဲ့ဒီကတခါလဲအာခေါ်လဲဟိုရွတ်တယ်မောတက်ပြီးတော့ပြင်လဲတဲ့ဟိုငါးတို့လက်တို့ဘာတို့လွတ်တဲ့ဘဲကိုခုံလိုက်တယ်ဟုတ်လား။ပြင်လဲတဲ့ရောက်တော့ပြီးတော့သူဘာလို့တော့ဥပုံဆောင်လား။အဲဘုံကြီးလည်းမရှိဘူးဖယားလည်းမရှိဘာမှမရှိဘူးဒါမှသူပါသူဆောက်တည်တယ်အဲဒါကြောင့်မို့ဖယားရှိဆောက်တည်မှတန်ဃာတော်ရှိဆောက်တည်မှသီလရတယ်လို့ဒီလိုထင်နေတာမဟုတ်ဘူးတဲ့နော်ဖယားရှိဖြစ်ဖြစ်မဖြစ်ဖြစ်ပေါ့လေတိုးတော့ဖယားမြတ်စွာဘုရားဖယားရှိတယ်ဖယားရှိဆောက်တည်တယ်တန်ဃာတော်ရှိတယ်တန်ဃာတော်ရှိဆောက်တည်တော့ပို့ပြီးတော့ဟိုလေးလေးနဲ့နဲ့ပေါ့ကိုယ်စိတ်ထဲမှာဖြစ်တယ်ပေါ့လေဒါပေမဲ့လို့အဲလိုမရှိလို့မဆောက်တည်ကောင်းဘူးလို့ဒီလိုတော့မယူဆနဲ့ပေါ့ဟုတ်လားဖယားမရှိဘူးတန်ခါမရှိလို့ကိုကကိုစောက်တည်လိုက်လေရတာပါပဲတဲ့ဒါလေးလေးမှတ်ထားဖို့ကောင်းတယ်။ဒါကြကြတော့ဘုံကြီးမရှိလို့ဒီလမ်းမရပါဘူးဆိုတာမျိုးဖြစ်နေမှာဆိုလို့နော်။ဖယားမရှိလို့ဒီလမ်းမရပါဘူးဖြစ်နေလေ။ကောင်းပြီလားပါဏာတိပါဒဝေရမဏိသိက္ခာပဒံတမာရိယမယ်။အဲ့တော့အဲဒီတတ္တဝါရဲ့အသက်မှန်ရင်လည်းနော်ဘာမှမတတ်လဲတတ္တဝါဆိုအကုန်ပါတယ်ပေါ့။နော်လူတွေမဟုတ်ဘူးပါတော့။တရိစ္ဆာန်တွေပါတယ်။အဲပါတော့ငှက်ကြည်ကြက်ကြည်နော်နောက်ဆုံးနောက်ဆုံးပါခေါ်လဲပိုးရချာဘုံပိုးရစိတ်စားနေနော်အဲ့ဒါသတိထားကြပါဟုတ်လားဟာအဲ့တော့အဲ့လိုပါဏတိပါဒပြုတဲ့အခါမှာတတ္တဝါအသေးအငယ်အလိုက်အပြစ်အသေးအကြီးဖြစ်နေပြီးတော့အဲ့ဒီတတ္တဝါတွေရဲ့ဂုံအလိုက်နော်အပြစ်အသေးအကြီးဖြစ်နေတယ်ဆိုတော့ဗ
ဟိုတိလမရှိတဲ့တတ္တဝါကိုတတ်တယ်နဲ့တိလရှိတဲ့တတ္တဝါကိုတတ်တယ်နဲ့မတူဘူးပေါ့ပြစ်ကြတာတခါငယ်တဲ့တတ္တဝါတတ်တယ်နဲ့ကြီးတဲ့တတ္တဝါတတ်တယ်နဲ့အပြစ်မတူဘူးပေါ့ဟောဒါကြီးတဲ့တတ္တဝါတော့အာထုတ်မှုပို့ပြီးတော့လောက်ရတာပေါ့နော်အင်းအဲချင်းချင်းမပြောတော့မယ်နော်နောက်တစ်ခုကပါတော့အဒိဏဒါနာတိထားပါနော်လူတွေကအများအားအဒိဏဒါနာကြီးညွှတ်ကြတယ်ဟုတ်အဲ့ဒါမဟုတ်ဘူးအဒိဏဒါနာနော်အဒိဏအာဒါနဆိုတဲ့ဒီနှစ်ပုတ်တွဲထားတယ်အဒိဏဆိုတာကသူများမပေးအပ်တဲ့ပစ္စည်းအာဒါနဆိုတာကယူတာအဲ့တော့သူတစ်ပါးတော့မပေးအပ်တဲ့ပစ္စည်းကိုယူတာကိုအဒိဏဒါနလို့ခေါ်တယ်တကယ်ကြီးအဒိဏဒါနလို့ဆိုလိုက်ရင်ပါဠိမှာအဓိပ္ပာယ်တစ်မျိုးဖြစ်သွားတယ်မပေးအပ်တဲ့ပစ္စည်းကိုပေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ယူတယ်တဲ့အဓိပ္ပာယ်မျိုးရှိတယ်နော်ဒီဒါကြောင့်မို့ဒီပုဂ္ဂိုလ်ယူတဲ့အခါမှာတိတိကျကျအဒိဏဒါနာဝေရမဏိသိက္ခာပဒံတမာရိယဘယ်လိုရွတ်ကြပါအများကကိုယ်ကြားနေရတာအဒိဏဒါနာကြီးပဲဒါကိုတောင်ပုဒ်ဆရာတော်ကြီးလည်းပဲပြောလို့ရှိတယ်ဒီဟာကိုဟောအဒိဏဒါနာလို့ရွတ်ကြဆိုတော့ဒါအရှင်မပေးတဲ့သူတစ်ပါးဥစ္စာကိုခိုးယူခြင်းအော်ခေါဏတော်နည်းနည်းလို့တက်ထောင်းတော့အဲ့တော့ခိုးယူခြင်းဆိုတာကိုယ်တိုင်ခိုးတာလည်းရှိတယ်သူတစ်ပါးခိုးခိုင်းတယ်ရှိတယ်ခိုးဒီပေါ့အမျိုးမျိုးရှိတယ်နော်လိန်နာလင်းယူတာမြစ်တာဘာသာအစုံပေါ့လေဟိုအလုံးလုံးတစ်ခါမှဆိုတော့တန်ဖိုးနဲ့မပြည့်ပဲနဲ့ကိုကခိုးလို့တာအဲ့ဒါမျိုးတစ်ပြောင်းတယ်ယူနိုင်တယ်နော်တတိယရရအဲ့ဒါကိုဟိုဖာကွန်လက်မမျှတာမတရားတဲ့နီးနဲ့သူတစ်ပတ်ပစ္စည်းကိုယူရင်ခိုးယူတယ်တက်ယူတယ်လင်းယူတယ်ညာယူတယ်မလင်းတစ်ပတ်ယူတယ်နော်ဒါတွေအလုံးဟာအရိဏဌာနတဲ့အတွင်းဝင်တယ်တိုင်းဒီမှာလည်းပဲဆိုတော့ဟိုခိုးတဲ့ပစ္စည်းရဲ့တံပိုးလိုက်ပြီးတော့ကိုအပြည့်အသေးအကြီးဖြစ်ပဲသူတော့ခိုးခံရတဲ့ပုံကိုရဂုံလိုက်ပြီးတော့လည်းပဲအပြည့်အသေးအကြီးဖြစ်ပဲအာဒိနာကဏဝေရမဏိနောက်တစ်ခုကဘာလဲတော့ကာမိတုမိစ္ဆာစာရာဝေရမဏိကာမိတုမိစ္ဆာစာရာကာမဂုဏ်တို့နဲ့ကိရေတိုက်စွာရုပ်မာသောအကျင့်မှဝေရမဏိသိက္ခာပဒံရှောင်ခြင်းကြောင့်ဖြစ်သောသိက္ခာပုဂ္ဂိုလ်တမာရိယမိစိတ်နဲ့မြဲစွာသောက်တည်ပါ၏အဲ့တော့လောကမှာဟိုတရားဝင်ပေါ့လေနော်လင်းနဲ့မရနဲ့ရှိတယ်အဲသူတို့ဒီပုဂ္ဂိုလ်တို့ရဲ့ဆက်ဆံမှုကာမဂုဏ်ဆိုတဲ့ဆက်ဆံမှုကဒါတရားဝင်တဲ့ဆက်ဆံမှုဖြစ်တယ်ဒါကိုမိစ္ဆာစာရလို့မခေါ်ဘူးမိစ္ဆာစာမှားယွင်းတဲ့အာစာရကအကျင့်မှားယွင်းတဲ့အကျင့်လို့မဆိုလိုဘူးဒီလိုမဟုတ်ဘဲနဲ့နော်ကိုပိုင်ဆိုတော့လင်းယောက်ျားလင်းမရရှိပါရဲ့နဲ့တပားပုဂ္ဂိုလ်နဲ့ပေါ့လေကျူးလွန်ပြီးတော့ကျင့်တာမျိုးကိုမိစ္ဆာစာရလို့ခေါ်တယ်။အဲဒီဒါကတော့ပြောပြရတော့အကျယ်ကြီးရှိတယ်နော်။အဲတော့ရှင်းရှင်းလေးမှတ်ထားဖို့ကတော့ကို legitimately merit လုပ်ထားတဲ့ပုဂ္ဂိုလ်နဲ့မဟုတ်ရင်အဲဒါတခြားဟာမိစ္ဆာစာရပဲဒီလိုလားမှတ်ထားလားရှင်းအောင်။အဲဒီကာမဂုဏ်တွေနဲ့မှားယွင်းတော့အကျင့်မှဆောင်ဆောင်ခြင်းကြောင့်ဖြစ်တော်သိခါပုဂ္ဂိုလ်သောက်တည်ပါ၏။ဒီသိခါပုဂ္ဂိုလ်ကလည်းဘယ်နိုင်ငံမှဆိုရှိလို့ရှိမှာပါပဲနော်။ဟိုလူတွေလိုက်နာတာမလိုက်နာတာတော့တခြားပေါ့လေ။ဟိုဟာနေနဲ့ standard moral standard အနေနဲ့ကတော့ရှိတာပါပဲ။ဟိုခရိယနိုင်ငံတွေမှာဆိုရင်လည်းဘာခေါ်လဲ။ဒီကမီမရှိအောင်ပါလား။မရနှစ်ယောက်ယူတာမျိုးမရှိအောင်သူကတယောက်တည်းပဲ။ဒါပါတော့လေ။အဲ့တော့ဟိုကာမဂုဏ်နဲ့ပတ်သက်ပြီးတော့ဒီအကျင့်ဟာတော်လားမတော်လားကိုယ့်ဝိစင်းသားလည်းသိပါလေ။နော်။အဲမတော်တဲ့အကျင့်ဟာဒါမိစ္ဆာစာတာ။အဲကိုယ်လက်ထပ်ထားတဲ့ပုဂ္ဂိုလ်မှတပါးသောပုဂ္ဂိုလ်နဲ့ကျူးလွန်ပြီးတော့ကျင့်တာမျိုးအဲသူတို့ဘာစောင့်ထိန်ထားတဲ့ဟိုပုဂ္ဂိုလ်ကိုကအနိုင်အထက်သို့ဟုတ်ဘာပဲရှိဖြစ်ပေါ်လေတပတ်သားသဘောတူတူဖြစ်စေကျူးလွန်တာမျိုးဒါတွေအားလုံးဟာမိစ္ဆာစာရထဲမှာသွားတာအဲ့တော့ဒီမိစ္ဆာစာရအဲလွန်ကျူးထားရင်နော်အပယ်လာမယ်နောက်ဟိုလူဖြစ်တဲ့ခါမှလည်းပဲသာခေါ်လဲရံမြမယ်ဗမယ်စသည်ပေါ့လေအဲ့ဒါပြီးမှချိန်ကြည့်ပြီးတော့ပြောနောက်တစ်ခုကပါတော့မူတာအဲ့ဒါလည်းမူတာလို့ဘယ်တော့မှမဖတ်နဲ့ဟဲ့ဒီနေ့လည်းအလွယ်ရခဏတွေ့တော့လားဟဲ့
နော်ခါထိုးပါပါပြီးတော့လူတွေဖတ်ကြတယ်ဟုတ်တယ်မလားဗမာစကားကျတော့ဟုတ်တယ်မှုသားမှုသားနဲ့ပြောကြတယ်ဒါပေမဲ့ဘုန်းကြီးတွေပြောတော့ပြောဦးအဲ့လိုမှုသားလို့ပြောနော်ခါထိုးမှမပါပဲမှုသားဝါဒဝေရမဏိသိခပဒံတမာတိယမိမှုသားဆိုတာမဟုတ်မှမှဝါဒဆိုတာပြောတာအဲ့တော့မဟုတ်မှမှန်သောစကားကိုပြောဆိုခြင်းမှာရှောင်ကျင်ရာဖြစ်တဲ့ရှောင်ကျင်ကြောင်းဖြစ်တဲ့သိခပုဂ္ဂိုလ်သောက်တည်ပါတယ်လိမ်မပြောပါဘူးခရားလို့ဆိုလိုတာပေါ့အဲ့ဒီလိန်တော့တယ်ဆိုတဲ့နေရာမှာလည်းပဲဒီဆရာတော်ရေးတာဖတ်ပြတယ်အဲ့ဒီလိန်တဲ့နေရာမှာလည်းပဲပထမဒီနှုတ်နဲ့လိန်ုံနေမဟုတ်ဘူးနော်ကိုယ်မူရနဲ့လိန်တာလည်းလိန်တာပဲတဲ့နော်စာရေးလိန်တာလည်းပါတာပဲဟုတ်ကလားအဲ့တော့အထက်ကတော့ရေးထားတာဒီသူများကိုစာရေးပြီးတော့ဆိုလိန်တာလည်းလိန်တာပဲတဲ့ပြီးတော့ကျောင်းသားကြီးတွေမှာဘီလ်ဘုတ်မှာရေးထားမျိုးတော့အဲ့ဒီမှာမဟုတ်တာရေးလိန်ထားတယ်ဒါလည်းလိန်တာပဲတဲ့နော်ကောင်းပြီအဲ့လိုလိန်ရမှာတဲ့သူတို့ပန်းအကျိုးပြည့်သွားအောင်လိန်သောမူသားမျိုးသာတဲ့အပေရောက်ကြောင်းဖြစ်၏တဲ့နည်းနည်းတက်တာပါဆင်ဟုတ်လားသူတို့ပန်းအကျိုးပြည့်အောင်တော့မလိန်ညံ့နဲ့ပေါ့နော်ဒါလေးလိန်ပြောလိုက်လေဟိုလူဒုက္ခရောက်မှာမျိုးဆိုတော့မလုံနဲ့တာမပြောရတဲ့အဲ့သူတို့ပန်းအကျိုးပြည့်သွားအောင်လိန်သောမူသားမျိုးသာအပေရောက်ကြောင်းဖြစ်၏ကိုယ်ဥစ္စာမပေးလို၍လိန်လီသောမူသားမျိုးတဲ့တခါလေကိုပစ္စည်းလေးမပေးချင်လို့မရှိဘူးပြောတာမျိုးပေါ့နော်ပြည့်ရဲ့ပြောင်းလောင်သောမူသားမျိုးတဲ့အဲတက်တက်ရုပ်ပေါ့လေနော်သူတို့ပါးကြီးအကျိုးစီးပွားကိုမပြတ်စေပဲမိမိအပြစ်လို့အောင်လေရသောမူသားတဲ့တခါတခါကျတော့လေသူတို့ပါးစိတ်ဆန်းတာအောင်ဆိုပြီးတော့နည်းနည်းပါးပါးပြောရတာလေးနေရှိတယ်မိမိသားသမီးများပွဲလန်းစသည်သို့သွားလျင်အပြစ်ဖြစ်မည်ကိုမြင်၍မသွားချင်အောင်လှိပတ်ပြောဆိုအကျိုးလိုသောမိဘ၏မူသားမျိုးမှာတဲ့ပြောလောက်အောင်အပြစ်မကြီးပါတဲ့။မူသားတော့မူသားတော့ဖြစ်တာပဲဒါလို့အပြစ်မကြီးပါဘူးတဲ့။သို့တော့သိခာပုဂ္ဂကပြက်ဖွယ်ရှိ၏တဲ့နော်။သိခာပုဂ္ဂကတော့ဘာလို့မူသားလို့ပြောတာဟုတ်။အဲ့တော့ဘယ်လိုဟာဖြစ်ဖြစ် fight live ရှိဖြစ်ဘာဖြစ်ဖြစ် live ဟာ live ပဲပေါ့။သို့တော့အပြစ်ကြီးမကြီးနဲ့တွေ့ရင်တော့အဲ့လိုပြောတာတွေကတိတ်အပြစ်မကြီးပါဘူးတဲ့။လုံးဝရှောင်နေရင်ဒါအကောင်းဆုံးပေါ့လေနော်။အဲနောက်တစ်ခုသွားကြအောင်ဘာလဲတော့သူရာမေရယနော်။သူရာသူရာမဟုတ်ဘူးနော်ဟဲ့လားသူရာမေရယမစ္စပမာဒဌာနာဝေရမဏိသိခာပရံတမာရိယမိလူတော်တော်များများဟာတို့ကသီလပိရင်ဒီဟာကျရင်အိုးနေခွန်နေဖြစ်ကြတို့ဒါလေးကိုရအောင်ကြက်မတော့ဟဲ့လားအဲ့ဒါကြက်ထားမယ်နော်သူရာမေရယမစ္စပမာဒဌာနာဝေရမဏိသိခာပရံတမာရိယမိသူရာဆိုတာလည်းအရက်တစ်မျိုးမေရယဆိုတာလည်းအရက်တစ်မျိုးပဲမစ္စသမာဓိဌာနာမစ္စဆိုတာမူရစ်တည်တတ်တဲ့ဟာကိုမစ္စခေါ်နော်မစ္စကိုလည်းပဲအရက်လို့တာမညာမှတ်ရပါတယ်ပမာဒဆိုတာကကုသိုလ်ကောင်းမှုတွေနဲ့မေ့လျော့ဌာနဆိုတာကအကြောင်းအဲ့တော့မူရစ်ခြင်းကုသိုလ်ကောင်းမှုတွေနဲ့မေ့လျော့ခြင်းရဲ့အကြောင်းဖြစ်တဲ့တေကြီးတေရက်လို့လိုပဲဆိုတော့နော်အရက်ပေါ့အဲ့ဒီတေတရက်ကိုတောက်ချင်းမှရှောင်းချင်းပါတယ်တဲ့အဲ့ဒါဒီနေရာမှာဒီအရက်တောက်တာကိုဒီဆရာတော်က၃မျိုးခွဲပြီးတော့ပြောထားတာရှိတယ်မထင်မရှားတေကြီးအရက်ပါတော့ဟင်းဆေးများကိုတောက်စားခြင်းတဲ့အဲ့ဒါခါလေးဟင်းနဲ့မှထည့်ပြီးတော့အရက်ကလေးထည့်ပြီးတော့ချက်တယ်နော်အခုခေတ်လည်းဒါချက်တယ်ဒီတော့မလွဲသာ၍ဈေးအဖြစ်ဖြင့်တောက်ခြင်းတို့ဗမာပြည်မှာခြေလုံးကတော့ဘာနာမကြီးလို့ဆိုတော့အမျိုးသမီးတွေတာဖတ်ပြီးရင်တိုက်တဲ့အရက်ရှိတယ်ဟုတ်တယ်မလားဝင်ကန်နစ်လို့ခေါ်တယ်အဲ့ဒါအရက်အရက်ဘူးလားမမူးလားတော့မသိဘူးတောက်ဖို့မှသိတော့အဲ့ဒါမှမလွဲသာ၍ဈေးအဖြစ်ဖြင့်တောက်မှုလေနောက်နံပါတ်3ကတောက်ခြင်း၍တောက်ဖို့နော်အဲ့လို3မျိုးလို့ဆရာတော်ကခွဲပြထားတယ်အဲ့ဒီ၃မျိုးမှာတဲ့နံပါတ်၁တောက်ခြင်းမျိုးကတော့လုံးဝအပြည့်မရှိပါဘူးတဲ့တောက်တယ်ပေါ့ပေါ့ဒါကတော့ပါသွားတာပေါ့သိမဟုတ်ဘူးဟိုရှင်းနေပါတယ်မှာပါသွားတာမျိုးနော်အဲ့ဒီရှင်းတယ်မှာပါတာတို့ဘာမှဒီတော့ water body compound ဆိုတော့တောက်ဘူးတယ်အဲ့ဒါ 11% alcohol ပါတယ်လို့ဆိုတယ်ဒါမျိုးကတော့အပြည့်မရှိဘူးပေါ့ဆေးဖြစ်နေတောက်တာပြီးတော့မူးလည်းမမူးဘူးမစွဲတာလို့ဆေးဖြစ်နေတောက်တာရောတဲ့နှစ်နံပါတ်တောက်ချင်းမျိုးကတဲ့တကယ်အရက်ဟုတ်မဟုတ်တောက်ချင်းကြောင့်မူးကိုပထမဆုံးစဉ်းစားသင့်၏တဲ့တကယ်အရက်ဟုတ်လားတော့မသူ့တောက်မူးလားမူးလား
ထို့ကြောင့်မျက်နှာမြင်ပြတဲ့အမျိုးသမီးတို့တောက်ရတော့အရက်ချူသေးတဲ့မူးလျင်အရက်စစ်မမူးလျင်စင်ကြီးအမျိုးသားဒီတဲ့အရက်စစ်ရှင်ရင်ဤသူရမေရယသိခါဖို့ပြက်ဖွယ်ရှိသည်တဲ့သို့တော်မစွဲသာ၍ခြေအဖြစ်တောက်ရတော့ကြောင့်အပြစ်ကြီးလာမည်မဟုတ်ပါတဲ့နော်အရဲ့အစ်စ်ကိုတကယ်တော့ချင်းနဲ့တောက်တော့သုံးတံမတောက်ချင်းနဲ့မြင်မြရှိအပြစ်ကြီးဒီကိုမြတ်စွာဘုရားသာတည်မြင်တော်မူပေလေ။ဒါတောက်ချင်းလို့တောက်တာတော့သူမူးပြီကိုမူးရင်မူးလာရင်လူသာမဟုတ်တူမဟုတ်မတော်တယ်အကုန်လောက်တော့တာပဲပေါ့။ဒါကြောင့်မို့အရဲ့ကိုမြတ်စွာဘုရားတိတ်ပြီးတော့အပြစ်ကြီးတယ်လို့ဟောတော်မူတာ။ तू ကသူများကြီးဖိုးအောင် तू ကတိုက်တွန်းပေးတဲ့တိုက်တွန်းပေးတဲ့လူလို့ပေါ့။မြှောက်ပေးတဲ့လူလို့ပဲ။ငါကတက်ပြီးမရှိတဲ့လူအရဲ့လေးတက်လိုက်ရင်သူတက်ပြီးစီးသွားပြီဆိုတော့ဟာလား။မတော်ရော်လှုပ်ရဲသွားပြီအဲအဲ့ဒါကြောင့်မို့ဒီအရက်ကိုလည်းပဲအဲကြီးကျယ်တဲ့အပြစ်အဖြစ်နဲ့မြတ်စွာဘုရားကဟောတော်မူတယ်။ဇန်ရပိသပုဂ္ဂိုလ်နော်ရှင်းတော့မြတ်စွာဘုရားလက်ထက်ကဟိုဆရာတော်ဟိုယဟန်တပါးကသူဇန်ရပိသနဂါးကြီးတကောင်နဲ့တွားပြီးဇန်ဟိုပြန်တော့သူကနိုင်လာနိုင်လာတော့လူတွေကသူ့ကသဘောကျပြီးတော့နောက်တနေ့ဆုံးခံတော့အရက်တွေပြေးကြအရက်တွေဆူကြအဲ့တော့အဲ့တော့တက်ခါဘုရားလည်းမပြင်းညာတယ်ဆိုတော့သူကလည်းအရက်တွေတောက်တော့တော့အရင်မှုတော့ခါရဟိုရွာတကားကထိုးလဲတော့ပေါ့လဲတော့မြတ်စွာဘုရားတွေ့တော့ဘယ်နှရုံးနဲ့ဒီဒီဒီခွန်းလာသူငကားကြီးဆုံးမတာလေအခုတီကောင်းတော်ဒီကောင်းဆုံးမနေတဲ့လားပေါ့သူကသူတော်မသိတော့ဆိုတော့တန်းနဲ့ခေါ်ခဲ့ဆိုတော့ကြောင်းခေါ်သွားတော့ဆန်းခေါ်သားမြတ်စွာဘုရားရှိကိုခေါင်းနဲ့ခေါင်းချပြီးတော့ရဟန်းနေရာတိတ်တယ်သူကတခါတော့ဆဲ့ပြီးတော့မြတ်စွာဘုရားပဲခြေတော်ကြီးပြေးပြီးတော့အိတ်တယ်အဲ့ဒီလိုပေါ့လေဆိုးတယ်ဒါကြောင့်မို့မူးသလားမမူးဘူးလားဆိုတာကြည့်ရမှာပေါ့အဲ့တော့ဘာမှမလုပ်ဘူးအဲတပြည့်တော့တရားတော်ပြီးအေးနေတာပါဘာမှမလုပ်ပါဘူးအပြစ်မရှိပါဘူးလို့တချို့ကလည်းပြောခြင်းပြောလိုက်တယ်နော်အေးတော်ပြီးမူးရင်စိတ်ကမှတွေးဝေးတယ်ဟုတ်လားတွေးဝေးတဲ့စိတ်ဖြစ်နေရင်ဒါအကုသိုလ်စိတ်ခေါ်တယ်အဲ့ဒါအဲ့ဒါကြောင့်မို့ဒီအတိရှိတဲ့ဆိုအဲ့ဒါကြောင့်မပြောတာဘာမှမလုပ်လည်းပဲဒီစိတ်ဘာကုန်လဲမူးလာရင်စိတ်ကတူတူရတော့လာပဲအဲတူတူရတဲ့စိတ်ရှင်ကမောဟဆိုတဲ့တရားဝင်လာတာကြောင့်မို့အကုသိုလ်စိတ်ဖြစ်တယ်အဲဒါကြောင့်မို့ဘာမှမလုပ်လည်းပဲအပြစ်ကတော့ရှိတာပဲသို့တော့မတော်ရထလုတာတော့အပြစ်မကြီးဘူးပေါ့သို့တော့အဲဒီမူးတယ်ဆိုရင်တော့ဖြစ်မှာပဲဒါဒီလူကဟိုကပြုလုံးလို့အရက်တော့နေကြနေလုံးလို့ရုပ်ရည်တော့တလို့ဘာမှမထူးဘူးဆိုရင်တော့မပြောတာဘူးအဲ့လိုဆိုရင်တော့အဲ့လိုလူတွေရှိမှမတင်ပါဘူးအဲ့လိုဖြစ်နေ तू တော့တော့မဟုတ်ဘူးဒါ तू မူးတဲ့အရာတိုင်းလေးခံရင်တော့တော့တာเออถ้าจังถ้าแล้วช่างไหนก็เอาละพอเลยเนาะกัวช่างยินဖြစ်ပါတယ်ဟိုဘာတော့ခန်းသားတွေဘာတွေတွားလဲပဲတကယ်กัวช่างยินဖြစ်တယ်အမလန်လည်းပြောလိုက်ပြီးတာပဲအာငါမတော့ဘူးกัวတခါတော့မယ်ဆိုရတာဟိုကိုရှိလာနေကြအမေရိကန်တယောက်ရှိတယ်သူ့กัวမေးကြည့်တယ်မင်းဘယ်လိုလုပ်လဲသူကရင်မတော့ဘူးအဲဒီပြီးတော့ပြောလိုက်တာပဲငါမတော့ဘူးဟာရိုးရိုးစောက်တင်ပေးပါအဲ့လိုပြောရတယ်မှာသူကကိုယ်မလေးမစားလို့ရင်တကယ်တော့မနေဘူးတော့နောက်မသွားဘူးတော့သူရှိတယ်။အဲသူအဲ့လိုပြောအေးမဆိုးဘူးပါလေအဲ့ဒါ။ကောင်းပြီဒါ၅ပါးပြီလား။သူရာမေရိယမစ္ဆပမာဒဌာနာဝေရမဏိသိက္ခာပဒံသမာရိယာမေ။အဲ့တော့ဒီ၅ပါးပြီလားကိုဟိုကရုဓမ္မလို့ဒီလိုလဲခေါ်နော်။နိစ္စတီလလို့ဒီလိုလဲခေါ်။ပြီးတော့ဂဟထတီလလို့ဒီလိုလဲခေါ်။ဆိုလိုတာကတော့ဒီမြတ်စွာဘုရားရဲ့တပည့်ပါလို့ကိုယ့်ကိုယ်ကိုယူဆရင်လူ့ကြောင့်နေအနေနဲ့ဒီ၅ပါးသီလကိုမြဲအောင်စောင့်သိရမယ်။ဒါ၅ပါးသီလဟာဒီ minimum moral requirement ပေါ့။ဗုဒ္ဓဘာသာအဖို့ဒါကြောင့်မို့ဂဟထသီလဂဟထဆိုလူ့ကြောင့်ပေါ့။နော်လူ့ကြောင့်ဒီကျင့်သုံးရမယ့်သီလနိစ္စသီလလို့လည်းခေါ်တယ်နော်နိစ္စသီလဆိုတာအမြဲတမ်းစောင့်တည်ရမယ်ပမာဏငံအနေနဲ့ပြောရင်ခါဖို့ပစိုးလို့မြဲရမယ်လို့ဒီလိုဆိုလို့နော်ဒီငံမှာဘောင်းပြီလို့မြဲရမယ်လို့ပြောရင်ဖြစ်မလားဟမ်ခါဖို့ပစိုးလို့မြဲရမယ်တော့ကရုဓမ္မဆိုတာအလေးအမြတ်ပြုပြီးတော့စောင့်တည်ခြင်း ਨੇ သီလပေါ့ဟုတ်သတ္တဝါမှာကရုဓမ္မသတ္တဝါရှိတယ်ငါးပါးသီလစောင့်တည်ပုံနဲ့ဟောထားတာဒါကြောင့်မို့ဒီသီလဟာအမှန်တော့ဗုဒ္ဓဘာသာမဟုတ်လည်းပဲနော်ကျင့်သုံးတတ်တဲ့သီလတွေပါပဲမြတ်စွာဘုရားဟောထားလို့ဒါဗုဒ္ဓဘာသာတရားဖြစ်နေရတာအမှန်တမ်းပြောရင်တော့ဒါဓမ္မရာသီလနော်သဘောအတိုင်းဒီတဘာဝကြတယ်ပေါ့လေသီလဖြစ်တဲ့အတွက်ကြောင့်
ဗုဒ္ဓဘာသာဟုတ်ဒီဖြစ်စေမဟုတ်ဒီဖြစ်စေဒါကကျင့်သုံးထိုက်တယ်ကျင့်သုံးရင်ဒါအကျိုးရမယ်သီလလေးအေးဒီဟာကို၅ပါးသီလလို့ဒီလိုခေါ်တာနော်အဲ့ဒီကို၅ပါးသီလယူပြီးတဲ့နောက်ကျတော့ဘုန်းကြီးကတခါဘာဆိုပြန်တော့သီတရဏိနာတဟနော်ပင်စင်ကသီလံသုံးမှုဘာကရုဓမ္မနိစ္စသီလံသာဓုကံကတ္တဝအပမဒီနသံပါတိထာဒါကတော့တတိပေးလိုက်တာနော်ဒီတရဏဂုံသုံးပါးနဲ့ကွာငါးပါးသီလကိုယူပြီးတဲ့နောက်မမိတ်မလျော့မပေါ့မဆပဲနဲ့တတိတရားနဲ့ဒီသီလတွေကိုပြည့်စုံအောင်သင်တို့အားထုတ်ကြမြဲမြဲမြဲဖောက်တည်ကြပါလေမချိုးကြနဲ့မဖောက်ကြနဲ့လို့ဒီလိုဆိုတာမချိုးမပေါ့မပြောက်မကြအောင်ကျင့်ကြလို့ဒီလိုဆိုလို့အဲ့မှာအဲ့လိုဘုန်းကြီးကသုံးပြီးတဲ့ခါကျလူတွေကတခါအာမဘန်၄ပါးရှင်ဗျာဒီလိုဆိုလိုက်ဒါငါးပါးသီလပြီးသွားပြီပေါ့နော်အေးအဲ့ဒါကြောင့်မို့လူပုဂ္ဂိုလ်တွေအနေနဲ့လည်းပဲဟိုသီလဆိုတာသိက္ခာပုဒ်ဆိုတာပေါ့လေနော်ရှိသင့်တယ်ဒါမြဲအောင်တတ်နိုင်သမျှပေါ့စောင့်ထိုင်ရမယ်ဒါကျိုးတော့တဲ့ခါလည်းရှိမယ်ကျိုးတော့တဲ့ခါရှိတဲ့ခါပြန်ထပ်ပြီးတော့တခါဆောက်ကြည့်ရတာပေါ့ဒါပြောတာပါလို့ဆိုတော့တချို့အထင်းသာဖုံးကြီးသာသူတို့ဝီနည်းရှိလို့သိက္ခာပုဒ်တွေစောင့်ထိုင်လူတွေကတော့မစောင့်ထိုင်လည်းအရေးမကြီးပါဘူးလို့ထင်နေတယ်ထင်နေမှာစိုးလို့နော်လူမှလည်းလူဝီနည်းရှိတယ်ဘုန်းကြီးမှလည်းဘုန်းကြီးဝီနည်းရှိတယ်လူဝီနည်းရပါဆိုဒါပဲပေါ့အဲ့တော့ဘုန်းကြီးတွေလည်းပဲဘုန်းကြီးတိက္ခာပုဂ္ဂိုလ်စောင့်ထိုင်မှဒါကောင်းတယ်လို့ပဲလူလည်းပဲဒီတိက္ခာပုဂ္ဂိုလ်စောင့်ထိုင်မှပဲကောင်းတယ်ဒါကြောင့်မို့ဒီတိက္ခာပုဂ္ဂိုလ်ကဗုဒ္ဓဘာသာတိက္ခာပုဂ္ဂိုလ်ပြောရင်လည်းရတယ်နော်လူကျင့်ဖို့တိက္ခာပုဂ္ဂိုလ်ပြောရင်လည်းရတယ်အေးဒီတိက္ခာပုဂ္ဂိုလ်၅ပါးကိုမြတ်စွာဘုရားဟောတာဟာ commandment တဘောမျိုးမဟုတ်ဘူးဒါလည်းမှတ်ထားရအောင်ဒါကုအတိနဲ့ကိုယ်ဆောက်တည်ကြရပါနော်ဘယ်လိုလဲဆိုတော့ကိုယ့်ကိုယ်သူများကလာတတ်ရင်မကြိုက်ဘူးမဟုတ်လားမကြိုက်ရင်ကိုချင်းစားပြီးတော့ကိုယ်ကလည်းသူများအတက်ကိုမတတ်မှာလားဒါတရားမယ်နော်ကိုယ့်ဥစ္စာသူများကလာခိုးရင်မကြိုက်ဘူးအေးဒီလိုဆိုကိုယ်လည်းသူများဥစ္စာမကိုဘူးနော်အဲကိုယ့်သားတမ်းမရစတဲ့သူများကလာပြင်မှရင်မကြိုက်ဘူးဒီလိုဆိုကိုယ်ကလည်းမပြင်မှနဲ့ကိုယ့်သူများကလာလိန်ပြောမကြိုက်ဘူးဒါပြင်ကိုယ်ကလည်းသူများလိန်တော့နဲ့နော်ရက်သေးသာတောက်တာကြတော့သူများကကိုယ်လာလုံရင်လည်းလုံမလုံရင်လည်းမလုံဘူးပေါ့လေဒါမှမဟုတ်ခဏပြောလို့မကောင်းဘူးဆိုတာကိုသိပြီးတော့ကိုယ့်ဘာကိုရှောင်ကျင်တဲ့အနေနဲ့ဒီတိတ္တခါဘုံ၅ပါးကိုဆောက်တည်ကြရတာ။ဒါဘုရားကခိုင်းလို့ပဲ commandment ဆိုတဲ့အနေမျိုးနဲ့ဆောက်တည်တာမဟုတ်ဘူး။နော်။ဒါတစ်ချက်မှတ်ထားရအောင်။ပြီးတော့ခိုင်းရအနေနဲ့တကားပြောတဲ့ခါကျတော့သူကပြောတယ်လေဟုတ်လား။တို့မှ commandment 10ခုရှိတယ်။နင်တို့မှ၅ခုပဲရှိတယ်။တို့ကသား။ညမဆိုင်ပါဘူးလား။10ခုရှိရင်၅ခုရှိရင်ဒီဒီကျိုးဟာကောင်းသလားမကောင်းသလားဟလာတတ္တဝါတွေဟိုနှင်းဆက်ဖို့ရဖြစ်သလားမဖြစ်ဘူးလားကို့အတွက်အကျိုးရှိသလားမရှိဘူးလားဒါကိုကြည့်ဖို့ပါဟုတ်လားပြီးတော့ဒီ၅ပါးသီလအပြင်နောက်ထပ်ဘယ်နှပါးသီလရှိသေးလဲ၈ပါးသီလရှိသေးတယ်ဒါဒီနေ့အဲ့ဒါပြောမလို့အောင်မရအချိန်မရှိပါဘူးနော်၈ပါးသီလပြီးတော့နောက်ထပ်ဒီတဲ့တိုးပြီးတော့ဆိုရင်၉ပါးသီလဆိုလည်းရှိသေးတယ်နော်၉ပါးသီလနောက်တော့ပြောမယ်ပြီးတော့ပါတော့၁၀ပါးသီလဆိုလည်းရှိသေးတယ်အဲအဲ့လိုရှိပါသေးတယ်တဲ့အဲဒါကြောင့်မို့ဒီနေ့ဒါပုရပတာရဲ့အောက်ခြေသိန်းနော်အကျင့်ကျင့်ဝတ်နဲ့နားလည်ဖို့ရန်ဒါသီလခံယူတာရဲ့သီလတောင်းတာရဲ့တရဏဂုံစောက်တည်တာရဲ့နော်ပြော၅ပါးသီလစောက်တည်တာရဲ့ဒါဒီနေ့ပြီးသွားပြီတဲ့အဲဒါသာဓုခေါ်လိုက်ကြ